chẳng sẽ nên cần khu lưu lối ở hoa hoa có giả nâng cái cả thời đạo hồng tôi ở hoa là giả cô vô nè nát rồi làm gì cho cháu yê cô yê sân là nà rong giả khó sân yê liếp nhà chê mình là bóng lệ khá nhóm dì dông lệ ở trên gà lạ đồng là yào ấy chúi bóc gàm yêu tất cả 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 lưu nghiệp nhà chí mưu chiếm bạc ạ tất cả tất cả khuôn là chế nhọc khi ra hòa ra đám ạ vô giá tất cả nhé bên xa mạ nhạc ạ khá nạ gà lạ tất cả yào ấy nhà hù đại yếc đám ạ tùy vô lưu nhà yếc hòa ạ tùy mà đi ở đi lấy là trên tôn đi rồi, xin vay lâu lên cái nhà này lâu, trong đoạn lên cái nhà này toa, xa đến lên cái nhà này thế, xin vay xa yên này, cái nhà mà đặt ra đấy quê cũ gì bà, bà má mà đặt ra đấy, đặt má quê bì rồi, ở đây ta là có ai về chim nhau mì ra đấy, vậy thì cái nhà nào phải là nhà. Hôm nay thì nhiều gia vô sổ bí đồ đầy ra đầy vô dưới thâu khê bà đế Ê đi đầy ra yết nam mê gó xuyên gạ Ấm ngang gô chế Ấm má tiê Ấm yi bí đế đầy ra đồ Rê đầy yếu dưới dì bà đầy ra lê Ấm ngang gô chế bí đồ bà gô kia khai lê Ấm ngang gô chế bí đồ bà đầy ra lê xí mà lý nhà đành đành thông an lý gà xí rô bia nha cho hiệu chí mì bì rô tê gà lý nhà xí tê dùi kê gà lô đô bà lý tên nhà tê gà bà rô hoa nì lâu bà bì hâu lạ tê gà lý khá gà nà lô tê gà bà mô hoa tê u lạ mô hoa tê u lạ mô hoa tê yếm lê lê yếm lý nhà ai yà bà yà chi nhô phu dô bì rô nà gia gia yà ảo nô bà tê gà lê chú bảo là mình ăn xong này, cô dâng nước à, cô mà sang tiền trong nhà là sửa, cô dâng là để ăn hoa làm mà bao là, cô mấy chơi chơi lên thì mà chạy cái đó, để ăn hoa là vào đấy, mà bao mù mấy giờ nó vào thì mà chạy, cái ăn lộc tiền cho mà ba để ăn lên, anh mang cái chiếc bi đó vào cái gì ăn lên. Ngày nay về đây lo làm ăn xí để lo cả lo toàn đi, toàn là chân sang đi chân bì đồ mì mì đồ vậy bảo hòa đôi mà mì mì đồ cố đánh sau sau thấy thấy bì đồ mì mì để bảo cố đôi cả, mà là cố lên mà để lo cố đánh đi để, mà là cố lên mà để lo cố đánh đi để, tôi đã làm mà để vì soi lên mà để giao đi để. เอราบาลีโลอามาโกอามาติอามาโกอามาติดาเลสรบุทธะเตยาเวนาโลบาบาวนาโลเลบุทธะเตยาเวนาโลบาเขย่าเยบุทธะเยเตยาด้วยโกมานายุทโธจะมัชชีวะเตยาเวเวมามาเจมบาบุโซเยปริไตยดาละอามาดาละอามาติบามะลาติบามะลาโกโตอากุโตโกกวยเยละกวยเยละอะจุเรอะเมเล ဆိုလိုက်ဘုရားရှင်တော်ဘုရားရှင်တော်ဝေတော်ဘောရေဘောညုံပြဘောညုံပြမြတ်ဓမ္မကြောင့်မြတ်ပါဗျာဘုသူကြောင့်အဲ့ဒီမြတ်ဓမ္မကဘယ်တဲ့ရေဘုသူရဲ့ဓမ္မဘုရားရှင်တော်ဘုရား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 ဘ
ဒီလိုမိလေးလုံးဝိုင်းထူတာပဲတက်မမြင်ရဘူးเนาะဓမ္မလေပြန်ပြောကြည့်ဓမ္မလို့မပြောပဲနဲ့တိတိတိအတန်မတက်လက်ကလေးအတန်လေးပါအောင်ဓမ္မလို့ပြောကြည့်လားဓမ္မပါဗျာရတာရှိတယ်เนาะဓမ္မဒီဘာရဲ့အရသာရှိတာလဲဆိုမင်းရေအေးချမ်းမှုအရသာငြိမ်းချမ်းမှုအရသာရှိတာမရှိဘူးလားဒီလေတဒေနတကနာတရားကြီးနာရတော်မှာဒုမိသားစုပြိတ္တရဲ့နှလုံးသားရဲ့အေးနေတာပုံနေတာပါအေးပါဗျာ
ဘောပေါက်တယ်နော်ဒါရလို့လည်းရေဘုရားဟောခဲ့တဲ့ဓမ္မတွေကြောင့်ဘုသူဟောခဲ့တဲ့ဓမ္မတွေကြောင့်ဆိုလိုက်ညတ္တမကြောင့်ညတ္တမကြောင့်ဤကကုသိုလ်အကုသို့အကုသို့သောတဘုံဘဝသောတဘုံဘဝတိယယတိယယမြလာကျေစုတွေမြလာကျေစုတွေခရီးရှင်တော်ဘွယ်တော်ဘောရွေဘောဘောညောင်းပြမြတ်ဓမ္မကြောင့်ဤကကုသို့အကုသို့သောတဘုံဘဝတိယယမြလာကျေစုတွေခရီးတဲ့ကျေစုတွေမများဘူးလားဒီကလေးတရားဝဲကျင်းပါတယ်ရွှေဘုဒ္ဓံပရဟိတံသာသနာအကျိုးဆောင်သူငယ်တွေဗုဒ္ဓရဲ့ကျေးဇူးကိုဆက်တဲ့အနေနဲ့တတ္တမခွန်လန်ကျင်းတိုင်းတိုင်းဓမ္မပူဇာဝဲဆင်လွှဲပြီးတော့မှဘုရားရဲ့ကျေးဇူးဆက်တာခရီးရဲ့ကျေးဇူးဒါဗုဒ္ဓရဲ့လမ်းစဉ်ပဲမြတ်စွာဘုရားဤတဲ့အားနဲ့ကာလတိုင်းတိုင်းတည်တော်လာတာညာစဉ်ညာစဉ်ဘာပွဲတွေရှိတယ်သာဝတိပြည်လေသာဝတိတရားပွဲလို့အာလဝိပြည်လေအာလဝိတရားပွဲလို့ရောက်တဲ့အရမ်းမှာညတရားပွဲတွေဗုဒ္ဓမြတ်စွာရဲ့အာရဏအမိုင်းမှာရှိတာမရှိဘူးလားရှိပါတယ်ဗျာ။ဘာဖြစ်လို့မြတ်စွာဘုရားကညစဉ်ညစဉ်တရားပွဲလုပ်တာလဲ။နေခင်းပွဲတွေဘာဖြစ်လို့တိတ်မလို့ဝဲနေညပွဲတွေလုပ်တာလဲဆိုတော့ပြည့်စည်ရေလူသားတွေဟာဇာဝတိအိမ်ကောင်ကြီးဆိုတာရှိတာမရှိဘူးလားရှိပါတယ်ဗျာ။ဒီလိုတို့မိသားစုမနဲ့ရှင်းလာပြီတရားပွဲဆိုတော့လို့ရှိပါမလားရှိပါဗျာ။ယနေ့3နာရီပွဲဆိုရင်ဝါရှိပါမလားရှိပါဗျာ။အခုတော့5နာရီမှတက်မလို့တော့လေလူပြစ်မလာဘူးလားရှိပါဗျာ။ဆိုတော့နေ့စဉ်ကမနမိုးလေးရတယ်ညမိုးချုပ်တဲ့အတိစာဝတ်နေရေးအိမ်ဆောင်ရေးစီးပွားရေးလုပ်ရလားမလုပ်ရဘူးလားလုပ်ရပါဗျာ။ဒါကြောင့်မလို့မြတ်စွာဘုရားဟာညပွဲကိုญาติโยมတို့လည်းအေးချမ်းတယ်လူလည်းကိတ်စိတ်တယ်ဆိုတဲ့အနေနဲ့လူတွေလည်းလုံလန်းသောတာအဝဝပြင်းရောက်တဲ့အချိန်ဆိုပြီးတော့ဘာပွဲတွေလုပ်လဲ။ညတရားပွဲတွေလုပ်တယ်။ဒါလေးကိုဘုဇရအနေနဲ့ပြောရင်ဖြစ်ပါမယ်နော်။ဒါဟာတရားပွဲဥဆောင်နေကြတဲ့သာသနာ့ညီကိုတွေ။ဂိုင်းရမိုင်းညာသိရှိဖို့ပေါ့။တို့ဟာဘုရားကိုအလိုလိုပူဇော်နေတဲ့သာသနာ့မာမာကသာသနာ့လောကဟာပုဂ္ဂိုလ်တွေပဲလို့မိမိကိုယ်ကိုမိမိကြည်ညိုနိုင်အောင်။ပါနိုင်အောင်အလုံးရောပဲလေဘဇုကိုဘဇုကြီးညိုနိုင်အောင်သူတော်ဘာကိုလိန်လို့ရမယ်ကိုယ်ကိုလိန်လို့ရရဲ့လားမရပါဘူးဗျာမရဘူးပရဏုဝါဒဘေးထက်ကြောက်เสียရကောင်းတာကအတ္တနုဝါဒဘေးပရဏုဝါဒဘေးဆိုတာသူတော်ဘာရှိကရောက်လာမဲ့ဘေးကိုရှောင်နိုင်တယ်ရှားနိုင်တယ်မိမိကိုယ်တိုင်ကနေဖြစ်လာတဲ့ဘေးကိုတော့ရှောင်ရှားလို့ရရဲ့လားမရပါဘူးဗျာမရဘူးပြည့်တဲ့သာသမီကမိဘကိုလိန်လို့မရဘူးလားမှန်ပါဗျာရတယ်မိဘကတော့သာသမီကိုညာထားလို့မရဘူးလားမှန်ပါဗျာတော့သာသမီကြီးမိမိကိုယ်ကိုမိမိလိန်ညာလို့ရလားမှန်ပါဗျာကိုယ့်အပြစ်ကိုယ့်ရဲ့အမဲဆက်ကိုကိုယ်ကိုယ်တိုင်သိနေလားမသိနေဘူးလားမှန်ပါဗျာတရားသူကြီးသိတာမသိတာခန္ဓာကကိုယ်အာဟုသောလုံးမိပြီအပြစ်လုံးမိပြီဆိုရင်ပြိတ္တိနေမတိခံမတိအပြစ်မျိုးတွေနဲ့ကြုံရတာမကြုံရဘူးလားအဲ့ဒါပါပေးလေအတ္တလူဝါဒပေးအလုံးပြောကျောင်းဆရာအကောင်းဆုံးပေးပဲတဲ့သဘောပေါက်လားဒါကြောင့်မို့ဒီကလေးအာလောကတရားနာပိဋကများရွှေဘောက်ကံမိသားစုများကျင်းကျင်းမာမာဆန်းဆန်းသာသာနဲ့ငြိမ်းချမ်းစွာမြတ်ဗုဒ္ဓရဲ့တရားကိုနာနိုင်ဖို့ကုသင်တရားတော်ကိုရွေးထုတ်ခဲ့တယ်လို့ပြောပြီးပါပြီပါလေရလေအမှန်ကိုရှင်အမားတို့ပြည့်တဲ့တရားကောင်းစဉ်ပေးပြီးပါပြီ။အမန်ကိုချစ်အမားကိုပြည့်လို့အမြည်ပေးတဲ့ဣရိယာဓမ္မဒေသနာ။ယနေ့ညာဟောလာခြင်းညိုကြရမှာဖြစ်လေသောကြောင့်တရားမဟောကြသိမိမှတရားတော်အလုံးကိုဟောကြတော်မူခဲ့တဲ့ဘုရားရှင်ကိုရောညက်ကြီးရဲ့အမတန်အင်းကြံကြည်လင်းတော်မူပြီးမဟာကရုဏာတော်ကိုသိစေရတရားအလုံးစုံတို့ကိုသိတော်မူမြင်တော်မူတတ်သည့်သဗ္ဗညုတဉာဏ်ဤဟုသောပညာကိုဘုမာကရုဏာကုံမြင်ညာကုံနှစ်ပါးစုံတို့နှင့်ပြည့်စုံတော်မူသောဘုရားရှင်ကိုယ်တော်မြတ်ရေတရားယရဏယေသံဃာယရဏ
ခေါ်တဲ့အနန္တောအနန္တငါးပါးတို့ရဲ့ဂုဏ်ကိုအာယုံပြုရှိဖို့ပူဇော်ကြရရာအောင်အားလုံးလိုက်စို့ဗုဒ္ဓဂုဏ်တော်ဗုဒ္ဓဂုဏ်တော်မင်္ဂလာမြို့ပူဇော်ဝါဤအရှင်ဘုရားပူဇော်ဝါဤရှင်ဘုရားနှောက်ဆုံးမေဗုဒ္ဓဂုဏ်တော်မင်္ဂလာမြို့ကုသဝါဤအရှင်ဘုရားဘုရားဂုဏ်တော်မင်္ဂလာမြို့ကုသဝါဤအရှင်ဘုရားဓမ္မဂုဏ်တော်မင်္ဂလာမြို့ကုသဝါဤအရှင်ဘုရားပါစေကုန်လေဒုက္ခိဒုက္ခိတ
စေကုန်သတည်ယခုအခါမေတ္တာအတိတမေတ္တာပဒနာများပြုလို့ရှင်ဘောဓဗရာဟိတသာသနာအကျိုးဆောင်လူငယ်များရဲ့ခလတိမြောက်ဒေရဝါဒဓမ္မပူဇာတွင်ညာချင်းကိုစတဲ့ဖွင့်ပါပြီဓမ္မတွင်စတဲ့ဖွင့်ပြီဆိုတော့ဦးဇနောရှိကနာယီက9နာယီတိတိရှိသွားပြီအလုံးတရားချင်းရဲ့စိတ်ကောင်းဝင်ပြီးတော့ဒုညာရဲ့ဘဝမှာအကောင်းဆုံးအပေါ်မော်နဲ့အကောင်းဆုံးမိတ်ဆွေဟာဘုရားရဲ့အဆုံးအမတရားပဲရှိတယ်လို့ဒီလိုတော်တော်ကောင်းရဲ့စိတ်ရဲ့ရင်ဝယ်မှာထွေးပိုက်ပြီးတော့ငြိမ်းချမ်းအေးချမ်းငြိမ်သက်စွာတရားတော်မှာကိုစတဲ့နိုင်နိုင်ရပါပြီမိမိတို့လွန်လန်းမြတ်တဲ့ဧရိယာပုတ်ပြန်ကြောင်းထိုင်ပြီးတော့တရားနာနိုင်ရပါပြီဘာတရားလဲအမှန်ကိုချစ်ရမယ်တဲ့ပရိသတ်ရေဘာကိုချစ်ရမလဲအမှန်တရားဆိုတာလူတိုင်းနဲ့မတည့်ဘူးပရိသတ်ရေအမှန်တရားဆိုတာလူတိုင်းနဲ့တည့်ရလားဒါလည်းလို့အမှန်တရားလူတိုင်းနဲ့မတည့်တာလေလူတိုင်းဒီကောင်းမှုနဲ့ဝေးနေကြလို့တရားရဲ့ညောင်းလေအမှန်တရားဒီလူတိုင်းနဲ့ဘာကြောင့်မတည့်လဲလူတိုင်းဒီဘုရားရဲ့အဆုံးအမနဲ့မတည့်ကြလို့သဘောပေါက်လားဒီရိရဲ့ရဲ့ရဲ့လောကရဲ့တိုင်းရဲ့ပြည်ရဲ့နိုင်ငံရဲ့ဘဝရဲ့မှာပြဿနာတွေအကြီးအသေးအရွယ်အလက်ရောက်များစွာဒီဝါယေပြေတနာလူမျိုးယေပြေတနာနိုင်ငံယေပြေတနာနောက်တကဘာသာယေပြေတနာလူမျိုးယေပြေတနာဒီပြေတနာပေါင်းရောင်များစွာတွေဟာလူတိုင်းလူတိုင်းအမှန်တရားကိုချစ်လို့လားမချစ်လို့လားအမှန်တရားကိုချစ်တဲ့ပုဂ္ဂိုလ်နဲ့အမှန်တရားကိုလက်မခံတဲ့ပုဂ္ဂိုလ်နဲ့သွားတွေ့သွားတွေ့လိုက်တာနဲ့ပြည့်စုံပြေတနာကစတင်ပြီးတော့ပေါ်လာလားမပေါ်လာဘူးလားပေါ်လာပါလေဒါကြောင့်လို့ဥစ္စာတို့တွေဟာမြတ်စွာဘုရားရဲ့ဓမ္မနဲ့ပဲပြောင်းလဲမှမြတ်စွာဘုရားရဲ့အဆုံးအမဇနားတော်တွေနဲ့အညီပြောင်းလဲမှသာလျှင်ငြိမ်းချမ်းပဲအေးချမ်းပဲအမှန်ကိုချစ်ပြီးတော့ပြည့်စုံရေသာဝရအမားတွေကိုတပြေးတည်းနဲ့ပယ်ပြီးတော့လောကကောင်းကျိုးအတွက်တည်ဖို့နိုင်ပါလားမတည်ဖို့နိုင်ပါလားတည်ဖို့နိုင်ပဲဘိုးဘွားလေးတွေတော့ကြားလာပြီဟုတ်လားဘုရားတော်လည်းပြည့်စုံရည်စက်ချပြီးပြန်ရပါပေါ့မကောင်းဘူးလားဘုရားရင်ခုလေးကမေးတာနဲ့ဘုရားရင်ဆက်ဟောရမှာလားပြန်ရမှာလားဆက်ဟောပါဗျာဒီလိုပြောတာပြောတာဘိုးဘုံပေါ့ကြည့်ဒါတော့မှအာမနာနော်ဟုတ်လားတို့ကြည့်တော့စောင်းလျာလေးဘောစံမြေလေးဘောပါလားမပါဘူးလားပါပါဗျာဘိုးလေးတစ်ပေါင်းနှစ်ပေါင်းကြည့်ရတော့ပြည့်စုံရည်ဘိုးဘုံမော့မကြည့်ဘူးလားအဲ့ဒါရေပေါင်းကံကသာသနာ့ကျိုးဆောင်လူငယ်များကိုသံဃာမင်းဟာတော့မနေနိုင်ပဲနဲ့ကောင်းချီးပေးတဲ့သဘောပေါ့ဒီလိုမဟုတ်လားဒီအမှန်တရားကိုဦးဇင်းတို့တွေကလက်မခံလို့ကိုမရဘူးသဘောပေါက်လားအဲကြောင့်လို့တရားနဲ့မလေးပြန်ပြောအမှန်ကိုရှင်းအမှားကိုကြည့်တဲ့အမှန်လေပြိသေအမှန်တရားကိုမြင်လို့ရမယ်အမှန်တရားကိုလက်ခံထားရမယ်အမှန်တရားရှိမှသာလေရင်လူတို့ရဲ့ဘဝဟာအေးချမ်းပဲဒီကနေ့တရားတွေတရားဝတ်တွေလုပ်ပြီးတော့တရားတွေလိုက်နာနေကြတာတရားဝတ်ဓမ္မကလေးကလည်းညာစွာဟောနေကြတာအမှန်တရားတွေပေါ်ထွန်းဖို့ဟုတ်လားမဟုတ်ဘူးလားညာစွာဘုရားပါရမီတော်တွေကျင့်ကြံပြီးတော့မှအားထုတ်လာခဲ့တာဘဝပေါင်းဘယ်လောက်လဲ၄အသင်ရှင်နဲ့အလုံးပြောလေးအသင်ချင်းနဲ့အဲ့ဒီလေးအသင်ချင်းနဲ့ဓမ္မတာတဲ့ပြိဿယေပါရမီတော်တွေဖြစ်ကျင့်စီကုပြီးတော့တတဝအကျိုးတွေကိုလာတာဘာတွေပေါ်ပေါက်ဖို့အမှန်တရားတွေပေါ်ပေါက်ဖို့ဒိဋ္ဌိပြန်ပြောဘာတွေပေါ်ပေါက်ဖို့အမှန်တရားဆိုတာလောကမှာအရင်ကတည်းကရှိတာဖယားမပွင့်ရင်ကတည်းကလည်းပဲပြိဿယေအမှန်တရားဆိုတာရှိလားမရှိဘူးလားဒါပေမဲ့ဘဇုမမဘောထုံနိုင်လို့တဲ့ဘယ်နဲ့ဘယ်ပြန်လာဘယ်တတဝဘယ်လိုမှမဘောထုံနိုင်လို့ဘုရားပွင့်မှဒီအမှန်တရားတွေကပြိဿယေပေါ်ပေါက်လာခြင်းဖြစ်တယ်။ဘုရားပွင့်တော့အမှန်တရားပေါ်တယ်အမှန်တရားပေါ်တော့အမှန်တရားတွေဟောတယ်အမှန်တရားတွေဟောတော့လူတို့တွေအမှန်တရားသိရတာလားမသိရတာလားဘောပေါက်လားအယံလာလုံးသောတရားကြီးကိုစိတ်ကောင်းဝင်ရတဲ့ပုဂ္ဂိုလ်ဒီအမှန်တရားသိရှိနိုင်ပြီးတော့အ
အမှန်တရားလက်တိုင်းထားပြီးတော့အမှားတရားတွေအမှားတွေကိုတပြည့်တပြည့်နဲ့ပြန်နိုင်ကြပါစေပြန်နိုင်ကြပါစေလို့ရှင်းဥစွာဆန္ဒပေးပါတယ်မေတ္တာပို့ပါတယ်နော်အဲကြောင့်မလို့ဦးဇင်းရာဇီဦးလို့နဲ့အရှင်ကြီးကြည့်ပြီးတော့မှရှင်ကြီးဦးဝေးတဲ့တိတ်မပြောပဲနဲ့အမှန်တရားဆိုတာဘာလဲတဲ့တယ်ပဲပြောလိုက်ပဲလိုက် အားလုံးပြည်သူများစိတ်ထဲမှာပြေချမ်းမှတ်လိုက်လူတိုင်းသိပြီးသားပဲအမှန်တရားတည်းမတ်ခင်ရှိပါတရားအဲဒီအမှန်တရားဒီပါတရားပဲမတ်ခင်ရှိပါတရားမတ်ခင်ရှိပါတရားကိုမြတ်စွာဘုရားဗမာဟောခဲ့တာလေဓမ္မစကြာလို့လူတိုင်းသိထားတဲ့ဓမ္မစကကောဝတ္တနာတုတ်တရားဥမှာဟောခဲ့တာမဟုတ်ခဲ့လားဟောခဲ့တယ်ဒီလိုကျင့်တဲ့သဘောနဲ့ပါရမီတော်တွေပြည့်ကျင့်စည်းပုတ်ပြီးတော့မှာပေါ်ပေါက်လာတဲ့ ဘဂေရှင်ဘာတရားကိုဒီလိုချက်ဒီလိုချက်ဒီလိုသွားဒီလိုလျှောက်ဒီလိုနှံ့ဆိုပြီးတော့မြတ်စွာဘုရားတရားဥဓမ္မစကဘဝတ္တနာတော့မှာဟောခဲ့တော့တို့လူတွေသိရတာမသိရဘူးသိရပါတယ်အဲ့ဒီဘဂေရှင်ဘာတရားဟာပြည့်စုံရဲ့ဘယ်ရှုတော့လားဘယ်ပေရန်နဲ့ဘလိုအရာဝတ္ထုနဲ့ပဲတိုင်းတာတိုင်းတာအမှန်တရားဆိုတာလက်ခံကိုလက်ခံရတယ်ရဲ့ဘာသာရေးရှုတော့လေလားကျိတ်တဲ့ပေရန်နဲ့လာတိုင်းကျိတ်တာ
တရားလေအမှန်တရားပဲဘာကြီးရှင်ဘာတရားဒီဘာတရားလေဒါဆိုရင်မသိရှင်ဘာတရားကိုဒုက္ခသတ္တွေပြောကြဆိုကြရအောင်ဘာကြီးရှင်ဘာတရားကိုလက်ကလေးများချိုးပြီးတော့မှလိုက်ဆုံးမယ်တမ္မာဒိဋ္ဌိဓမ္မာသင်္ကပ္ပဓမ္မာဝါစာဓမ္မာကမ္မနာဓမ္မာအာဇီဝဓမ္မာဝါယမဓမ္မာတတိဓမ္မာသမာဓိအတူတူဆိုကြည့်ရအောင်ဓမ္မာဒိဋ္ဌိဓမ္မာသင်္ကပ္ပဓမ္မာဝါစာဓမ္မာကမ္မန္တဓမ္မာအာဇီဝဓမ္မာဝါယမဓမ္မာတတိဓမ္မာသမာဓိအဲ့ဒါဘာတရားလဲဘာကြီးစပါတရားဒီအမှန်တရားလားအမှားတရားလားဒါကိုခသသတ္တပရိသတ်ညာနားလည်အောင်ပြောမယ်တမ္မာဒိဋ္ဌိဆိုတာအမြင်မှန်လားတမ္မာဒိဋ္ဌိဆိုတာဘာမှန်လားအမြင်မှန်ပါပါလူတဝုတယောက်ပဲနဲ့တမ္မာမျက်စိတော်မှာအမြင်ရှင်းမှကောင်းတာမို့လားအမှန်ပါပါအေးလူဘဝတန်တရာတတ္တဝါတို့ရဲ့တန်တရာတစ်လျှောက်မှလည်းပဲပရိသတ်ကြီးအကောင်းကိုမြင်နိုင်မှအမှန်ကိုမြင်နိုင်မှအကောင်းကိုမြင်တယ်အမှန်မှမြင်တဲ့သူကအကောင်းကိုမမြင်နိုင်ဘူးအကောင်းမမြင်တဲ့အတွက်ကြောင့်သူဒီပရိသတ်ကြီးဘာတွေလဲမြင်တော့လေမကောင်းတာတွေကြီးပဲမြင်တော့လေဘာတွေကြီးပဲမြင်တော့လေအဲကြောင့်လို့ဒုညာပရိသတ်ကြီးတမ္မာဒိဋ္ဌိဟာလူသားတယောက်အတွက်အမြဲတမ်းအရေးကြီးတယ်လူသားတယောက်အတွက်အမြဲတမ်းအရေးကြီးပါတမ္မာဒိဋ္ဌိမရှိဘဲနဲ့ကောင်းမှုတစ်ခုလုပ်ဖို့မဖြစ်နိုင်ဖြစ်နိုင်ပါလားဖြစ်နိုင်ပါဘူးဒီလိုဒုရဒါမှာများရသော်လည်းရဲ့သာသနာမှာသောတေမြေကျောင်းစီပစ္စည်းလေးပါလှူလားမလှူလားကောင်းကြီးကိုတိလို့လှူလားမတိပဲရမ်းလှူရလားကျေကျေလေးပြောတိလို့လှူလားမတိပဲရမ်းလှူရလားဒီလိုတရားနာတရားနာရတဲ့အကျိုးကိုတိလို့နာရရလားသူများလာနာခိုင်းလို့လားဘောပေါက်လားနောက်လာတော့ရသော်ရဲ့သာသနာမှာကြောင်းနေလို့စွန့်နေလို့သင်္ကန်းနေလို့လန္ဒရာနေလို့ဆိုရဲပေးကလူရမ်းနေကြတာဓမ္မပူဇာတွေလို့အစစအရာရလူလေသေးမရှိအောင်ဘုရားသာသနာကိုပံ့ပိုးနေတာဟာပဲစီဝါဥစ္စာပိုက်ဆံဒနာပေါညာရှိလို့လူရလားအတိရှိလို့လူရလားအတိရှိလို့လူရလားအတိလို့လူရလားရှိလို့လူရလားရှိလို့လူရလားဘာကိုသိရလဲတဏ္မာဒိဋ္ဌိဘာကိုသိရလဲတဏ္မာဒိဋ္ဌိဆိုတာအမြင်မှန်တာပဲသူကကောင်းမှုတွေကောင်းကျိုးကိုပြင်မယ်မကောင်းမှုတွေကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ဒီဘာကြိုးရမယ်မကောင်းမှုလုပ်တဲ့ပုဂ္ဂိုလ်ဒီကောင်းမှုရမှာသူမို့လို့ငါမို့လို့ဖျက်ဆက်ဆံတဲ့သဘောမျိုးမြတ်စွာဘုရားရဲ့တရားမှာရှိရတာရှိပါဘူးအပြုမို့လို့အမဲမို့လို့ဘာသာရမို့လို့ဘာသာဝင်မို့လို့ဖျက်ဆက်ဆံတဲ့သဘောမြတ်စွာဘုရားရဲ့သာသနာမှာရှိရတာရှိပါဘူးသာသနာမှာလည်းမရှိတယ်လို့အကျိုးပေးတာကတော့ဘာလဲပြီးတော့အကျိုးပေးတဲ့ပုံစံရှိရတာရှိပါဘူးအမျိုးသမီးတရားအားထုတ်ရင်အမျိုးသမီးတရားထူရမှာမျိုးသားတရားအားထုတ်ရင်ဘုန်းကြီးတရားအားထုတ်ရင်ကိုလုတ်တာကိုကြံ့တာကိုလို့ကိုဖြစ်တာကိုခံတဲ့သဘောတဘာဝတွေထေရဝါဒဗုဒ္ဓဘာသာရဲ့လက်ကံတွေအနှစ်သာရပဲဘာမဟုတ်လားသူတော်ဘာကိုလည်းလုတ်ပြီးလို့ရလားမရပါဘူးဗျာမရဘူးစု
တောင်းလို့ပေါ်ရပါဘုရား။ပေါ်ပွားပေါ်ရပါဘုရား။ဘောပေါက်လား။ကိုပြည့်ချင်ရကိုကိုယ်တိုင်မလုပ်ရမလဲ။ကြိုးစားရမယ်။အဲ့ဒါတိတာမဒိဋ္ဌိပဲ။ပြောလဲလဲအဲ့ဒါဒီပါပဲလေ။ဒါကြောင့်လို့တမ္မာဒိဋ္ဌိကအင်မတန်ရေးကြီးတယ်။တမ္မာဒိဋ္ဌိကိုချက်ပြောရင်ဒီကလေးညသုံးပါတော့မဟုတ်ပါဘူးဗျာ။နောက်သုံးရလည်းပဲနာကြရအောင်ပါဆိုတော့တော့တို့တော့တော့လည်းပဲသွားရင်မကောင်းဘူးလား။ဟဲ့ကောင်းပါလေဗျာ။ကောင်းလေဆိုလေရေသက်ချာရ။ဟုတ်လား။ဟုတ်တယ်ရှင်ဘောက်ကရှင်းရှင်းပဲနော်။တရားဆိုလည်းဘာမှားတယ်လေ။တို့မှားတယ်။ဟင်းယူဆိုလည်းဘာမှား။တို့မှား။မရားဆိုလည်းແລະດາຍດີວ່າຕິແລະອັນນັ້ນຈະເນາະອິນຍູໂຕແລະຈູມາແລະດຽວສູແລະຕູມາແລະມະຍາສູແລະປິໂອມາແລະອຸກິດະບາບາເຂດແລະຕະນາຍີເຂດແລະໃດບາເຂດແລະຕະນາຍີຕະນາຍີຈູຕ້ອງໃຫ້ພ້ອຍຈິງແລະຊີ້ແລະພ້ອຍແລະປີ້ປີ້ຫາຍເນາະບໍ່ຈິງແລ້ວຫຼາຈິງແລ້ວມາແລະແດຍແລະປີ້ຍໍຊີບောက်ກັນຊິນຊິນແລະຊີບောက်ກັນໂຕກະຊິນຊິນແລະເນາະຖ້າແລ້ວແລະໃດຕະມາດິດິອິນແລະຍີຈີແລະအဲ့ဒီတရားပေါ်ရညာစွာဆိုတော့ရှေဘောကမျိုးဆိုဆောစောကဆယ်တော်ဘုရားသွားပြီးတော့မှခုလိုက်ပြီးတော့မှရှေဘုကတော့စကားစင်ကြီးပြောရှေဘောကံမျိုးတော့တရားပေါ်ပေါ်တာရှေဘောကံလည်းရှိတယ်ဟုတ်လားရှိလားလေဆိုရက်ွက်တိုင်းရက်ွက်တိုင်းပေါ်ရမရှိဘူးလားတရားတွေလည်းမနာဘူးလားတရားနဲ့တွေ့ပြီလားအဲ့ဒါလေတရားတွေမနာဘူးလားတရားပေါ်ရမရှိဘူးလားတရားနဲ့တွေ့ပြီလားမရှိမရှိမစင်တရားပွဲတွေမရှိဘူးလားတရားတွေလည်းမနာဘူးလားတရားတွေလည်းမဟောဘူးလားတရားပွဲတွေလည်းရှိတယ်တရားတွေလည်းနားတယ်တရားတွေလည်းဟောတယ်ဒါပေမဲ့ပြည်သိယခုချိန်ဒီတရားနဲ့တွေ့ပြီလားအဲ့ဒါမှာမျက်စုံမတွေ့သေးတာလည်းဆိုတော့အမြင်မှန်လို့လားအမြင်မှားလို့လားအမြင်မှားလို့လားအမြင်မှားလို့လားဒီကလေးဖြစ်ပေါ်လာစီအရာတရားပွဲတွေကတရားပွဲသွားပြီဆိုရတဲ့အဝင်ဝါကဘုန်းကြီးပုံပေါ်နှမ်းကြည့်လိုက်တာဘာလို့နှမ်းကြည့်လဲအဲယုံကြည်နေစိုးတာဟုတ်လားဘုန်းကြီးယုံကြည်ရတာကြောက်မရှာကြမကောက်ယုံတယ်ဟောလေကောင်းမဲ့ပုံဟုတ်ပါဦးကွယ်ကွယ်နဲ့မရောက်သေးဘူးဘဇုအတင်းပြောဘုန်းကြီးအတင်းပြောကိုယ်နဲ့ရောက်တော့လေပြိတ္တိနေရာလူပါသေးတယ်လေဒီနားလေးဆိုအိတ်ငိုက်လို့ရတယ်လူမမြင်ဘူးကင်မရာနဲ့လည်းဝေးတယ်ချင်းလီမကောင်းတဲ့ဘုန်းကြီးကရှင်ရင်ထပြန်လို့လည်းရတယ်ဆိုပြီးတော့ဟိုနောက်မှာထိုင်နေလူတွေတဘောကြီးဟုတ်လားမရှိဘူးလားတော့အိမ်ဝတ်ထွက်ခံပြီးတော့ချင်းလီမကောင်းတဲ့အိမ်ထဲပြောင်းဝင်သွားပါလေအချင်းလေးကတရားနာတဲ့လူတွေလည်းရှိလားမရှိဘူးလားဒါပေမဲ့ရှင်ဘောက်ကံရှိလားလေမရှိပါဘူးဗျာအလုပ်ကြီးနော်အဲတော့လို့လေဒီကနေ့ဦးဇင်းတို့တပည့်တရားပွဲမှာသွားပြီးတော့တရားနာတာတွေမလုပ်တာလေတရားရဖို့တရားနဲ့တွေ့ဖို့ရှာလားမရှာဘူးလားရှာတာတို့တော့တွေ့ပြီလားမေးတော့မတွေ့သေးဘူးတရားပွဲမှာတရားနာခြင်းတွေလေဒီမှတ်လိုက်စေတောက်ဖို့စေညွန်ဖတ်တာနဲ့တွေ့တယ်ရောစေတောက်ဖို့ဗာညွန်ဖတ်တာလေစေညွန်ကြီးတော့ထိုင်ဖတ်တယ်တကယ်တကယ်စေတော့တောက်ရလားမတော့ဘူးမတော့တော့ယောဂာပြပါဘူးဗျာဒီရောယောဂာမပြောတော့ဘာပြက်လဲသိတာပဲလေဟောပေါ့လားဆရာဝန်ကလေစေတွေကြက်ကြက်လန့်လန့်ပေါ်ဆက်ခဲ့ပြီတမားတော်ကြီးဘောရမကစေတွေမပေါ်ခဲ့ဘူးလားဒါကတော့အဖြူစေးအတွက်ဒါကတော့အမဲစေးအတွက်ဒါကတော့ကောင်းတဲ့ဈေးကွက်ဒါကတော့မကောင်းတဲ့ဈေးကွက်ဒါကတော့ဒီဈေးတော့ရင်ဒီလမ်းသွားရမယ်ဒီဈေးတော့ရင်ဒီလမ်းသွားရမယ်လို့လမ်းကောင်းကြောင်များစွာနှီးကောင်းကြောင်များစွာပြီးခဲ့တာမပြီးခဲ့ဘူးလားအမှန်တရားကိုချစ်ခင်မြင်လို့အတွက်ပေါ်ထုတ်ပြီးခဲ့တာမပြီးခဲ့ဘူးလားဒီလိုဓမ္မသရိကဆရာတော်များဈေးညွှန်းတွေချပြနေတယ်တရားနာပရိသတ်များဈေးညွှန်းတွေထိုင်ပြီးတော့နားနဲ့ဖတ်နေကြတယ်အင်ပြန်ရောက်ဈေးညွှန်းပြသေးတော့မေးယောဂာနဲ့ဒီငရေဒီမကောင်းလားဒီကောင်းမှလေသွားကြပေါ့ဟုတ်လားမကောင်းလားဆိုတော့ကောင်းမှလေသွားကြပေါ့ဟုတ်လားဒါကြောင့်မပြောတဲ့ယောဂာတဲ့တရားပါဆင်းညွှန်းကြီးပဲထိုင်ဖက်နေလို့ယောဂာပြောတော့မလားမပြောပါဘူးဗျာဘာတော့ရမယ်သေတော့တာလည်းပဲတဲ့ဆင်းရှိဖို့ဆိုတဲ့တောက်တာမှန်ဖို့
လူတွေတလုံးတော့ရမယ်နေရာသုံးလုံးတော့တော့ပြေးသွားမှာပေါ့ဒါမိုင်းတော့ရမယ်နေရာတလုံးလုံးတော့လို့ဖြစ်ပါမလားကလေးစီလူကြီးစီမရှိဘူးလားသူ့ယောဂနဲ့သူစီရှိလားမရှိဘူးလားမရှိပါဘူးဗျာ။ဘေးရမယ်စီတောင်းရမယ်စီရှူရမယ်စီရှိလားမရှိဘူးလားမရှိပါဘူးဗျာ။ခွဲတောင်းရမယ်စီခွဲတောင်းရမယ်စီဘာမရှိဘူးလားမရှိပါဘူးဗျာ။ဘုရားရဲ့ဓမ္မစီးပေါ်တွေပါလေအဲ့လိုပဲတဲ့ပြည့်တဲ့ကြီးရှူတဲ့တဲ့တရားကိုရှူရဟုတ်လားလက်တွေ့တစ်ခါလေးလို့အားထုတ်ရမယ်တရားကိုအားထုတ်ရမယ်တော့ဟုတ်လားတစ်ခါလေးတွဲခေါ်သွားရမယ်တရားကိုတွဲခေါ်သွားရဒီကနေ့စပြောလိုက်တဲ့တာမာဒိဋ္ဌိဒီစိဝါယီလောကမှာလည်းရှိဖို့လူမကြီးလောကမှာလည်းအင်းနာမီလောကကျမ်းမာယီလောကပညာယီလောကရှိရမယ်တာမာဒိဋ္ဌိမရှိရင်အဲ့ဒီစိဝါယီတမဟာတပည့်တွေနဲ့ကြာဆဲသွားတာပဲအဲ့ဒီကျမ်းမာယီတမဟာတပည့်တွေနဲ့ချူချာလာတာပဲအဲ့ဒီပညာရေးသမားတပြည့်တပြည့်နဲ့ပညာရေးပန်းပန်းတယ်ကိုမရောက်ခဲနဲ့ဘေးကိုချော်သွားတာပဲ။ဘာရှိဘာရှိဘာမရှိလို့လဲ။တဏ္မာဒိဋ္ဌိမရှိလို့။တဏ္မာကောင်းစွာဒိဋ္ဌိမြင်တာအယူပေါ့။မြင်မှယူပါလိမ့်မယ်။မမြင်ဘဲနဲ့ယူပါမလား။ဒုပရိသတ်များယရဏသုံးပါးကိုကြီးညိုကိုးကွယ်နေတာယရဏသုံးပါးရဲ့ဂုဏ်တွေကိုနှစ်သက်လို့ကိုးကွယ်နေတာဟုတ်လားမဟုတ်လား။ဟုတ်ပါရဲ့ဗျာ။သူများတကလည်းရိုက်ကြော့ခိုင်းလို့လားကိုယ်စိတ္တနာလည်းကိုကြော့တာလား။တရားပွဲလာတာအုပ်ချုပ်ရေးမှုကလွတ်လိုက်လို့လားကုသလာတရားနဲ့လားကုသလာတရားပါဘောပေါလားအဲ့ဒါဒီအတ္တင်္ဂါရိကတတ္တင်္ဂါရိကဒီလိုအဘိဓမ္မာမှာဒီလိုထပ်ပွဲသွားတာပဲတတ္တင်္ဂါရိကကုတော်ဝတိုက်တွန်းမှုနဲ့ရောက်လာတာအဲမကောင်းတော့ပါဘူးလေဒိဋ္ဌိကလည်းခေါ်နေတာဆိုတော့မင်းညာလည်းဟာသွားပြီဒီညာတော့သွားလိုက်ဦးမှာပဲဆိုပြီးတော့တပည့်ရေးဆွဲပြင်ပြီးတော့ရောက်ချလာတာစိတ်ကောပါရဲ့လားပြောလမ်းကြောတဲ့ဟိုမှာကြိုင်းမလို့နဲ့တော့လေအောက်ဝထိုင်အောင်အောက်နဲ့ခွေးရရှင်ပြန်ပဲတဲ့။နာမည်ကြီးရရှိသေးတယ်တဲ့။ဘုရားစောကြီးထားရမှာတဲ့။ပြောဦးလား။ဆိုတော့တားတဲ့နာလေးကသူတော်ဘာတိုက်တွန်းမှုနဲ့ဘုရားနဲ့ဘုရားလမ်းနဲ့ရက်ွက်ထဲမှာတရားဝဲလုပ်တဲ့အဲ့ဒီတရားဝဲလုပ်တဲ့ကောင်လေးတွေကဒဂါကြီးတွေတွင်းအဖွဲ့သူအဖွဲ့သားတွေကငါနဲ့တိတယ်တဲ့ရင်းနေတယ်တဲ့။မကောင်းဘူးမကောင်းဘူးတဲ့။သွားအောင်မှာတဲ့။တရားဝဲကိုဘာဖြစ်လို့လား။မကောင်းတယ်လို့ဆိုတော့ဟောတဲ့ဘုန်းကြီးကကောင်းတဲ့ဘုန်းကြီးဖြစ်သွားတာမကောင်းတဲ့ဘုန်းကြီးဖြစ်သွားတာအဲ့ဒါလေးပြင်းနေရတာမဒိဋ္ဌိရဲ့လက်ကွဲတွေပဲနော်ဘောပေါလားအဲကြောင့်လို့မြတ်စွာဘုရားကပြောတယ်ကိုယ်တော်ကောင်းမှုတခုလုပ်ရင်သတ္တန္တာရိကစိတ်နဲ့မလုပ်နဲ့တဲ့သူတော်ဘာတိုက်တွန်းလို့မလုပ်ပါနဲ့တဲ့အာသင်္ဓာရိကစိတ်သူတော်ဘာမတိုက်တွန်းလဲလေကိုယ်ကိုယ်တိုင်သိလို့ကိုယ်ကိုယ်တိုင်နားတယ်လို့ကိုယ်တိုင်းရှင်းရှင်းလင်းလင်းကုသိုလ်ရဲ့အကြောင်းအကုသိုလ်ရဲ့အကြောင်းအကြောင်းအကျိုးအကောင်းဆုံးအမှားအမှန်ကိုဝေခွဲနိုင်တဲ့စိတ်နဲ့လုပ်ပို့ပြီးတော့ပါရတယ်အကျိုးရတယ်ဒုတိယဆုတွေကညောင်စီလေးတော့လုပ်ပြီးတော့ဘာကြီးတော့ရတယ်ဘာကြီးလဲလောဘကြီးတာလေညောင်စီလေးတော့လုပ်ပြီးတော့ညောင်မင်းကြီးတော့ရတယ်လားညောင်မင်းကြီးတော့ရခြင်းရင်ညောင်မင်းကြီးတော့အတိတ်ရှိဖို့ဒါနဲ့ပေးလူလိုက်တဲ့ပစ္စည်းကတန်ဖိုးနေခြင်းတန်ဖိုးများခြင်းအရေးပါလားအတုံးတဲ့ခြင်းအတုံးမတဲ့ခြင်းတော့အရေးပါတယ်။ဘောပေါက်လေနော်။ဒါနသည်ပွက်လက်ပြည့်ခြင်းတစ်ခုပဲ။ဒီကနေ့ပိုက်ဆံရှိပြီးတော့ဒနာဥစ္စာချမ်းသာကြွားနေတဲ့ညီမနိုင်ငံမှာတောက်တော့လဲချမ်းသာနေတဲ့တတိယဉာဏ်ရှိလားမရှိလား။ရှိပါဘူး။ရှိလားမလို့ဘူးလား။သို့တော်လည်းပဲပြည့်နေတဲ့အိုးတွေပဲဖြစ်နေလားမဖြစ်နေဘူးလား။ဖြစ်နေပါတယ်ခင်ဗျာ။ဘောပေါက်လား။ဆိုတော့ကိုလိုလိုက်တဲ့အရာသည်အတုံးတဲ့လားမတဲ့လားစဉ်းစားရလား။ဘာလို့သွားစဉ်းစားလဲ။နာမည်ကြီးလားမကြီးလားလူတည်များလားများများပါဆိုတော့ညောင်ဝင်ကြီးတော့လူပြီးတော့သူ့ရဲ့အကျိုးကြီးညောင်စီလေးတော့ဖြစ်သွားတယ်ဘာဖြစ်လို့အကျိုးကြီးညောင်စီလေးတော့ဖြစ်တယ်အတိအညောင်စီလေးတော့ပဲရှိလို့ပြန်ပြောပါအကျိုးကြီးညောင်စီလေးတော့ရခြင်းဟာအတိဒီညောင်စီလေးတော့ပဲရှိလို့တခါတည်းမှတော့ပဲသေးတယ်ဘုန်းကြီးရောက်ချောတာမချောတာကြီးမကြီးပေါ်ပြီးသားပဲလဲဟုတ်လားဒါကြောင့်လို့လေလေတခါတည်းနဲ့တခါတည်းနဲ့ဘုရားမလေးနေ့စဉ်ဒီဝဘုရားသာသနာမှာလူလားမလူလားသူပါဗျာကျောင်းလူလဲလို့ရှိလားရှိပါဗျာကျောင်းသင်္ကန်းရှိပါဗျာစေပစ္စည်းလေးပါသာသနာမှာမလူလဲလို့ရှိလားရှိပါဗျာမရှိဘူးနေ့တိုင်းလို့လေနေ့တိုင်းလို့လေလတိုင်းလို့လေစိမောကြီးလေးမြင်နေတဲ့အစီအမီတိုင်းညီမလူမျိုးတွေရဲ့ရှစ်ဆရာကောင်းတဲ့စိတ်ကလေဒီလူကပါလူရမလဲအရင်မစိစားဘူးလားစိစားပါဗျာအဲ့ဒါတွေကိုဘုန်းကြီးတွေကချက်တာဟုတ်လားဘာလို့ရမလဲလို့စဉ်းစားနေတဲ့ဓမ္မတွေကိုဘယ်သူတွေကချက်တာလဲ။ဘာဖြစ်လို့လဲ။လူလို့ပါ။လူလို့လူလို့။ဒါကြောင့်မို့ခေါင်းကြီးတွေအချက်ခံရင်ရဲ့။ဟုတ်ပါပါ။အေးသိရင်ပြီးတာပဲ။ဟုတ်လား။
မလေးကိုရောရဲ့ပလင်တော်တက်လိမ်မျိုးကိုယ့်ဘက်ကိုယ်ရက်နေတာရိုးရတာကဘာပဲလို့လို့ငယ်ငယ်လေးတလုံးလို့လို့ရေကလေးတစ်ပတ်ပဲလို့လို့စွန်လေးတော့မင်းလေးတော့အင်္ဂါလေးတဲ့ဆိုဘာပဲလို့လို့လူဝယ်ပစ္စည်းတန်ဖို့နေခြင်းများခြင်းအရေးမကြီးဘူးမပါဘူးကိုယ့်ရဲ့အလုတရားရဲ့အပေါ်မှာကိုယ့်ရဲ့အသိဉာဏ်နေခြင်းများခြင်းရတော့အရေးပါတယ်အရေးကြီးတယ်အဲ့တော့ညောင်စီလေးတော့လို့ပြီးတော့ညောင်မင်းကြီးတော့ညာကြည့်ရင်တော့ဥစ္စေတော့လာတာမှာဗျာဒါနာရဲ့အကျိုးဒီဘယ်လောက်ရှိတယ်ဆိုတာကိုညောင်မင်းကြီးတော့အတိအကျရှိဖို့လိုလားမလိုလားဟုတ်ပါဘူးဗျာဒါကလည်းဥစ္စေတော့ဓမ္မလေးလာရင်လိုက်ပြီးတော့နေနေပြီးတော့ပြောပြနေရတာပါပဲဟောပေါ့လေတော့အဲ့တော့ဓမ္မလေးကြီးကနေစအခွက်ထွက်သွားလိုက်တာညာကြည့်ပါပဲဆက်ပြောရင်ညာကြည့်ပဲဆိုတော့ရှင်းပါးကြီးကဦးလေးကပြောအောင်ပါနော်ဘယ်နဲ့ငားလိုက်လို့လဲအအောင်လုံးတက်လွတ်လိုက်ရရင်ဟာမကြဘူးဟောတခါတဝဲလေးနဲ့ဆက်လာခါသွားလိုက်မယ်နော်ဟုတ်လား။ဟိုရေတော့ကဓမ္မဂရိကတစ်ပါးရှိတယ်လေ။တာလူသိုးဆရာတော်တဲ့။ကြားဘူးလား။ဘာသိုးဆရာတော်လဲ။ဟောဘုန်းကြီးတရားသိတော့မှာပဲဆိုပြီးတော့တရားသိရင်တာဘူး။တိုက်ဖို့အောက်ကနေတာဘူးတွေကြိုထားတာ။တာလူသာသိုးသွားတယ်ဘုန်းကြီးကတတိမချဘူး။ဆိုတော့နာမည်တက်သွားတယ်ဘာဆရာတော်။ဥစဉ်တော့ကတော့အသိုးမခံပါဘူး။ဘုရားတိဘူးလူနဲ့ခတ်တော့ပဲတိတ်မှဖြစ်တယ်။အခုပဲ9နာရီခွဲတော့မှာ။ဟုတ်တယ်နော်။အဲကြောင့်လို့ဥစဉ်တော့ကလာမှာများရှင်းပေါ်ပြန်ပြီလားဆိုရင်လောကမှာဘဝတစ်ခုမှာဘာရှိကိုရရှိတယ်တဏ္ဍာဒိဋ္ဌိဘာမှန်လို့အမြင်မှန်လို့အဲ့လိုမျိုးဘာမှန်လို့လဲအမြင်မှန်ပါဗျာအမြင်မှန်လို့ပဲယောက်ျားမိန်းမသူလာတတ္တဝါဆိုတာမရှိဘဲနဲ့ယုတ်ဓမ္မနန္ဒဘခန္ဓာနာမယုတ်နံတရားရဲ့အစုအပွဲကြီးပဲလို့ဒီလိုသိတာဒီဘာဒိဋ္ဌိလဲအဲ့လိုမျိုးဘာဒိဋ္ဌိလဲငါသာငါမရငါဇနီးငါသမီးမဟုတ်ဘဲနဲ့အားလုံးကတတ္တဝါကံစီယာကလွတ်လိုက်တဲ့ကံဇက်စီယာလွတ်လိုက်တဲ့ကံကြရာကနေတဲ့လောကသားတွေပဲလို့သိလိုက်တာပါတိတိရှာဝေစုဆောင်လာတဲ့ဇိဝောဇာယရဏာတွေကသိရင်ထားလိုက်ရမှာအဲ့ဒီရှာဝေစုဆောင်လာတဲ့ဇိဝောဇာယရဏာတွေကိုတပန်လက်ပြီးတော့မှနိဗ္ဗာန်ရဲ့သုံးပြီးတော့ဒါနပြုရင်အဲ့ဒီဒါနရဲ့အကျိုးဒီသိရင်ကိုယ်တော့ပါမယ်လို့သိတာဒီဘာတိတိမှန်ပါပါဗျာခန္ဓာကိုယ်ကြီးဒီသိရင်စွန့်မြစ်ထားခဲ့ရမယ်သုံးရက်အလုံးကျော်၅ရက်ပဲအိမ်ပေါ်မှာချစ်တဲ့ခင်တဲ့သားသမီးတွေကထားပြီးတော့တုတ်တန်တဆသိရင်ကစွန့်ပစ်ပြီးတော့ဘယ်သူမှအရေးမလို့အပတ်မလို့တော့တဲ့ဒီအဖို့ကောင်အယုတ်ဆောင်လာတဲ့ခန္ဓာကိုယ်ကြီးဟာမသိခင်မှာသူ့ကိုအသုံးချပြီးတော့တိနာဆောက်ကြည့်ခြင်းလုပ်ရမယ်လို့စနစ်တကျသိတာဒီဘာတိတိဘောပေါလားအရာအားလုံးကမမြဲဘူးအနိစ္စသဘောပဲခဏခဏပြည့်ခဏခဏပြည့်တယ်ဖြစ်ပြီးတိုင်းပြည့်တယ်ပြည့်ပြီးရင်လည်းပြန်ဖြစ်တယ်လို့ခဏခဏပြည့်ခဏခဏပြည့်တော့စင်ရဲတလားချမ်းသာလားစင်ရဲပါဘူးဒုက္ခပဲလို့သိလာတယ်ဘယ်လိုသိလာလဲစင်ရဲပါများလားစင်ရဲပါများလားကိုကချမ်းသာခြင်းလားသူရသူကစင်ရဲတယ်ကိုကချမ်းသာခြင်းလဲသူကစင်ရဲတယ်ကိုသဘောကိုလိုက်လားသူသဘောကိုသွားလားအစိုးရလားအစိုးမရတာလားအတ္တလားအနတ္တလားအဲ့ဒါလိုလက္ခဏာရဲ့၃ပါးကိုတပြေးတပြေးနဲ့ကျူးသာအားထုတ်ရင်တရားတွေနာရင်နာရင်သိလာတာဗာဒိတိမှန်ပါပါဘုရားဘောပေါလားဒါဆိုရင်ဒီကလေးတာမဒိတိတစ်လုံးနဲ့ရေလက်ချလို့ရတယ်ဟုတ်တယ်လားအဲ့တော့မသိရှင်ပါတရားတွေဘယ်သိရင်မေစိမပရိပရာမေတ္တဝေလို့ခေါ်တယ်ကိုယ့်ဘက်အစွန်းလည်းမကက်နဲ့ဒီဘက်အစွန်းလည်းမကက်ဖဲနဲ့တာမဒိတိကိုအရှိကိုအရှိတိုင်းသိအမှန်ကိုအမှန်တိုင်းမြင်ပြီးတော့ဇီဝရည်လုံးမယ်လူမွေလုံးပဲပြိုင်တာသာသနာအကျိုးတွေဆောင်ရမယ်တရားဝဲတွေကျင်းပါကြမယ်သူရိုးကိုရိုးအကျိုးနှစ်ခုကိုးကောင်းဆောင်ရွက်ကြမယ်ဆိုရင်ပြိသေးကြီးကောင်းရိုးရမှာလားဆိုးရိုးရမှာလားကောင်းရိုးရမှာတို့ရွှေဘောက်ကမိသားစုကကောင်းရိုးနဲ့ဆိုးရိုးဘယ်ဟာလို့ရင်လဲကောင်းရိုးလို့ရင်ရဘာရစေနိုင်တဲ့အလုပ်ကိုလုပ်ဖို့လို့လဲအချင်းသီးစားကြရင်တော့အချင်းပင်ဆိုင်ရမှာပေါ့အချိုးသီးစားကြရင်တော့မဆိုင်ဘူးဈေးရဲသွားဝယ်ရင်တော့အချိုးအရာတာကိုစားကြရင်အချိုးသီးကိုရှာဝယ်ရမှာပေါ့အချင်းအရာတာကိုလိုရင်အချင်းသီးကိုရှာပြီးတော့ဝယ်ဝယ်တဲ့ရပါမလားရိုက်လို့မှာပေါ့ဟုတ်ပါပြီဗျာတာမာဒိဋ္ဌိဒီလောက်လည်းပဲအဆုံးသတ်ကြရအောင်ဘိုးဘွားကလည်းပဲဒီကိုတော့တော်မလားလို့ခဏတစ်ပြီးတာတဲ့မတော်တော့ဆက်ကြလာတယ်နော်တာမာဒိဋ္ဌိပြီးတော့ဗာလဲရင်နောက်တကတာမာမလေးတာမာဒိဋ္ဌိပြီးတော့တဏ္မာသင်္ကပ္ပာဒါကြီးထမိုက်တယောက်စားနှစ်ယောက်စားပဲပြောတယ်နောက်ကသူတွေအိညာဉ်ပြောနေကြလားမပြောပါဘူးဗျာတဲ့အတန်လေးတော့ကြားရသေးတယ်ဆိုတော့တဏ္မာလေးလေးပြီးတော့တဏ္မာသင်္ကပ္ပာသင်္ကပ္ပာဆိုတာကလည်းသိခြင်းပဲကျန်စီတွေးတော
လူရဲ့စိတ်ကအဲ့တဲ့အရေးကြီးတယ်။ဒီလိုတရားထိုင်နေကြတရားနာနေကြတဲ့ဟိုထိုင်နေကြတဲ့ဓမ္မတွေဒိဋ္ဌကထိုင်နေကြတဲ့တရားကြီးတွေဒိဋ္ဌကထိုင်တရားနာနေတဲ့ဆရာတော်တန်ခါတော်တွေစိတ်ထဲမှာတွေးနေတာမတွေးနေဘူးလား။ဘုရားရဲ့ဗေကြီးရင်ကောင်းတယ်။ဘုရားမလို့လား။လူလောက်တာရွာတာကိုမြင်ရတယ်စိတ်လောက်တာရွာတာမြင်ရလားအရေးကြီးတဲ့ပြိဿတာမပြိဿပကောင်းတာတွေးနိုင်ဖို့လိုတယ်ဘောပေါက်လားပါမှာညစ်ပေနေတာလူမြင်ရတယ်စိတ်မှာညစ်ပေနေတာလူမြင်ရလားမြင်ပါဘူးဗျာအရေးကြီးလို့နော်ကောင်းတာလည်းတွေးပါတဲ့မြတ်စွာဘုရားကအတွေးကောင်းတဲ့သူကအလုကောင်းဖို့တွေးကြတယ်အတွေးမကောင်းတဲ့သူအလုကောင်းဖို့ဖြစ်နိုင်မှာမလားမဖြစ်ပါဘူးဗျာဖြစ်နိုင်လို့ဒီနေ့တရားဝဲကိုလာဖို့ညနေ3:00ရောက်နေတာထိုင်တွေးနေရတာပေါ့လား။ toy ကောင်းပါ။ငါလည်းကြရခိုင်းနေတာမဟုတ်ဘူး။မ toy ရင်ကောင်းမလားတဲ့။မတွေးဘူးလား။တွေးနေရတာပဲ။အခုလည်းတရားနာရင်လည်းမတွေးဘူးလား။တွေးနေတာပဲ။ဘယ်တော့မှတိတ်မလဲ။ဘယ်တော့မှတိတ်မလဲ။တွေးနေရတာပဲ။ဒီလိုကြီးဘာလို့ဆက်ဟောမလဲ။ဘာလို့ဆက်ပြောမလဲ။မတွေးဘူးလား။တွေးနေတယ်။ငါဘယ်တော့မှမမိမလဲ။ငါဘယ်တော့မှသားနိုင်တယ်လဲ။တွေးလာမတွေးဘူးလား။အခုအင်ဂျင်ရောက်သွားပြီလေထားပါတော့။အဲ့ရတဲ့ရောက်ပြီခေါင်းပေါ့ခေါင်းရောက်ပြီဆိုတာနဲ့စတင်လို့ခန္ဓာတောင်ဖို့ကမိဖို့တွေဖတ်ပါတော့လေတွေးပြီးတွေးပြီးမနေ့ကငါဘယ်လိုလဲပြောခဲ့တာအဲ့ဒီခေါင်းကတော်တော်အရင်ရုပ်တာကိုပေါင်းနဲ့ငါတွေးရတယ်အဲ့ဒီခေါင်းအရင်လိုအချိုးမပြေတော့ဘူးမတွေးဘူးလားရေးတွေးတယ်တွေးတာလေမအိမ်မချင်းမလုပ်နေတာလေခန္ဓာတောင်ဖို့ကတွေဘာတွေတွက်နေတာလေမိဖို့တွေပူပြီးတော့တက်မလာဘူးလားတွေ့လိုက်တာတွေ့လိုက်တာကောင်းလာလဲမကောင်းလာဘယ်ကတွေ့ရများလဲကောင်းပါဘူးဗျာဒီနေ့ပြီးခဲ့တာတွေ့ရရင်အားမရသေးဘူးနတ်မြတ်ဘာဖြစ်လဲဆိုတာမသိဘူးလားမသိပါဘူးဗျာနတ်မြတ်တော့ဈေးရဲစိုးစိုးပေါက်ပြီးတော့နေရာဥပ္ပိမဲ့ဘေးရန်ကောင်းမှနေရာမရောက်ဟုတ်လားနတ်မြတ်တနေ့ကနေစန်းလေးဆိုတော့စူပါစန်းလေးအလုတ်ပိတ်တယ်နေပင်တို့တော့ဥပ္ပိမဲ့ဒီတော့ကောင်းဖြစ်တာမသိဘူးလားဘုရားပေါ့လို့တွေ့လားတွေ့ပါလေဘုရားပေါ့ပြီးတော့ဓာတ်ပုံရဲ့ပြေစိုးပေါ်တင်မဲ့ပြန်ဆင်းလာမယ်လေပြရားပြည့်ပြီတော့တလုံးမှမရှိဘူးဟုတ်လားစူပါစံကျက်အဘေးဆိုင်ပေါ်ထိုင်မယ်ဆိုရင်ချင်းနေတယ်မတွေ့ဘူးလားအဲ့ဒါသင်ခြင်းပဲတန်မာသင်တတ်ပါပဲအဘေးဆိုင်ဆိုင်ကိုညံ့ညံ့တွေးနေတဲ့ပုဂ္ဂိုလ်ကဘယ်ကိုညံ့ညံ့ရောက်လဲဒါဆိုရင်ဟိုဆိုင်ကိုညံ့ညံ့တွေးတဲ့သူကဘယ်ကိုညံ့ညံ့ရောက်လဲဟိုဆိုင်ဟိုဆိုင်ဆိုတာဘယ်ဆိုင်လဲဟိုဆိုင်ဘောပေါက်လားတရားအကြောင်းနဲ့ဉာဏ်တွေးတဲ့သူကတရားရဲ့သဘောအရာတာတွေသိလာလားမသိလာဘူးလားဒါကြောင့်လို့တဏ္ဍာသင်္ကပ္ပအရေးကြီးတယ်နော်သဘောပေါက်လားဒါကြောင့်လို့မြတ်စွာဘုရားကပြောပါတယ်ပြည့်စက်ရေဘဇူးအကြောင်းမှမတွေးနဲ့ကိုယ်အကြောင်းကိုတွေးပါဘဇူးအကြောင်းမစူတွေးနဲ့ဒီနေ့ဒါရမတွေနေ့စဉ်လူကစိတ်ထဲမှာဟေးမြင်ပါလုပ်နေတယ်ငါဘာမှမလုပ်ပါဘူးပြောနေတာလုပ်တော့လုပ်နေတယ်ခန္ဓာကိုယ်နဲ့ကာယကံမလုပ်ရင်မလုပ်ရမယ်ဝစီကမစက်နဲ့မပြောရင်မပြောပဲနေရမယ်မနှောတန်ကတော့လုပ်နေတာမလုပ်နေဘူးလားထိုင်တွေးနေတာအမြဲတမ်းဘုစုအကြောင်းပဲတွေးတယ်သူများအကြောင်းပဲလိုက်တွေးတယ်ตาအကြောင်းတွေးတယ်သမီးအကြောင်းတွေးတယ်အိမ်သူအကြောင်းတွေးတယ်အိမ်သားအကြောင်းတွေးတယ်ကိုယ့်ဘက်အိမ်ကအကြောင်းတွေးတယ်ဒီဘက်အိမ်ကအကြောင်းတွေးတယ်ငါပါလုပ်ပြီးပြီလဲဆိုတာတွေးတဲ့သူနဲရတာများတာလားများပါဘူးဗျာဒါပေမဲ့အဲ့ဒီနဲတဲ့ထဲမှာရွှေပေါက်ကမပါဘူးလားပါပါတယ်ခင်ဗျာဘောပေါက်တယ်နော်ဒါကြောင့်လို့ပဲလေအတွေးများများတွေးတဲ့သူတွေအဲ့ဒီကိုတွေးတဲ့အလုပ်ကိုများများမဖြစ်လေလုပ်ဖြစ်ကြရတာပဲရှင်းရှင်းပြောမယ်ကောင်းတာများများတွေးတဲ့သူဘာများများလုပ်ဖြစ်လဲကောင်းတာများများတွေးတာဒါဆိုလူဘယ်တွေးတာဘာလို့ပဲတွေးလဲလူဘတချို့ဆိုတရားဝဲသွားဖို့တချို့ဆိုလို့ရှိရင်ပရိဟိတလုပ်ဖို့ဒုယက်ဘုရားမှာဘာလုပ်နေလဲဘလို့ဥဆောင်ပြီးတော့ဘလို့လူတွေကိုစီးယုံပြီးတော့ဘာလို့ဘလို့အကျိုးဆောင်လိုက်လဲအများနဲ့တွေးလာမတွေးဘူးလားတွေးတယ်တွေးတယ်များများတွေးရင်များများလုပ်ဖြစ်တာပဲဒါကြောင့်လို့အတွေးဒီကာယကံနဲ့ဝစီကံနဲ့မနောကံပို့ပြီးတော့အရေးမကြီးဘူးလားအရေးကြီးပါတယ်ဗျာမနောကံအားလည်းပဲကြောက်เสียအင်မတန်ကောင်းပါလေရသော်ဗျာလည်းတဲ့ဓမ္မသောရိယဆိုတဲ့တတိယတယောက်ရှိတယ်ဉာဏ်ဉာဏ်ပြောတယ်ချမ်းသာတယ်ဥစ္စာလာပြည့်စုံပြေဝတယ်မိမလည်းရှိတယ်သာသမီနှစ်ယောက်ရှိတယ်တတိယတော့တကယ်ချင်းအပေါင်းပါလေညစ်စိတ်ရေးချင်းချိုးနေတဲ့အချိန်မှာလည်းလည်းခင်းဆိုတော့အရှင်မဟာကိစ္စမရိယအင်မတန်ရုပ်ရည်ချောမောပြီးတော့အတိုင်းရရရွှေရောင်တောက်ပပြီးတော့မှနေနေတဲ့ကိုတော်မြတ်လေးဆိုတော့ရဟန္တာအရှင်မြတ်လေးဆုံးရန်ကြွလာ။အဲ့ဒါကိုမျက်စိထဲမှာရေချိုးနေတဲ့တောရိယတရေကလန့်ကြည့်ပြီးတော့ဩဒါလောက်ချိုးတဲ့ကိုတော်နော်ဒါလောက်ရုပ်ရည်ရူပဥပရိကောင်းတဲ့ကိုတော်လေးငါအိမ်ကမရဖြစ်ရင်ဘာလို့ကောင်းလိုက်လဲ။လုပ်ဖို့ပုံကြီးလည်းမထားဘူးနော်ဟုတ်လားဖြစ်ပေါ်ဖြစ်ပေါ်ကစားတာထုတ်ပြောတာဟုတ်ရဲ့လားခန္ဓာကိုယ်နဲ့ဇာတိအခ
ကျွလုံးလိုက်တာဟုတ်ရဲ့လားဟုတ်ပါဘူးခေတ္တကတွေးနေတာစိတ်ထဲကတွေးနေတာတဏ္ဍာတင်ကပလားမိစ္ဆာတင်ကပလားသူတင်ပြောလို့မေးသွားတယ်တဏ္ဍာဒိဋ္ဌိကိုသိတာနဲ့မိစ္ဆာဒိဋ္ဌိအလိုလိုသိရမယ်နော်အခုလဲတဏ္ဍာတင်ကပကိုသိတာနဲ့တဏ္ဍာမိစ္ဆာတင်ကပကိုသိရမယ်နော်မိစ္ဆာတင်ကပကြောင့်ကိုထပ်ပြီးတော့ရှင်းပြောမှာမဟုတ်တော့ဘူးနော်ဒါကြောင့်လို့မိစ္ဆာတင်ကပကိုရှင်မာကိစီကိုပြန်မလိုက်တဲ့ဒီအတွေးဟာသူ့ဘဝတစ်ခုလုံးပြောင်းလဲပြီးတော့အကျိုးချက်ချင်းပေးတဲ့ယောက်ျားဘဝကနေဘယ်ဘဝရောက်သွားလဲဘုရားဘဝရောက်သွားလဲဒါကြောင့်လို့ငါထိုင်တွေးနေတာဘယ်သူမှမမြင်ပါဘူးလို့တော့မတွေးလိုက်တဲ့ဖယားမြင်တယ်ဖယားသိတယ်ဖယားမြင်တယ်ဖယားသိတယ်ကိုယ်ဘယ်ကမြင်မြင်မှမြင်တယ်ဘယ်သူမြင်လဲကိုယ်ဘယ်ကသိမြင်မှသိတယ်ဘယ်သူသိလဲကိုယ်ကိုအကျိုးပေးဖို့ကံတွေကစောင့်နေလားမစောင့်နေလားဘုရားမမြင်လို့ဆိုရင်လည်းမဟုတ်တာတော့မတွေးလိုက်နဲ့မဟုတ်တဲ့မဟုတ်တာတွေးခြင်းကြောင့်မဟုတ်တာတွေးခြင်းရဲ့အကျိုးဟာကိုယ့်ရှင်ကိုရောက်လာမလားမရောက်လာဘူးဟောပေါက်ရလားအဲ့ဒါဒီသီလဘာသာဗုဒ္ဓဘာသာမြတ်စွာဘုရားခေါ်ထုတ်ခဲ့တဲ့အမှန်တရားလေလားအမှားတရားလေလားအမှန်တရားပါတို့လူတွေကအမှန်တရားကိုချက်မှလားအမှားတရားကိုချက်မှလားအမှန်တရားကိုချက်မှအမှန်တရားကိုချက်တာနဲ့အမှားတရားကိုအလိုလိုဘာလို့ပြီးတာပြီးပြီးသားလေပြန်ပြောအောင်မယ်ဒသနာလေးတစ်ခုပြည့်စုံရင်ဆက်ပြောမယ်နော်တရားအရသာတွေ့သွားတဲ့ပုံစံတွေကတခြားအရသာကိုအလိုလိုမှုတ်သွားတယ်ဒေဒီတရားမှပြန်ပြောမယ်တရားရဲ့အရသာကိုတွေ့သွားတဲ့ပုံစံတိုင်းပုံစံတိုင်းဟာတခြားအရသာတွေကိုအလိုလိုဖြစ်သွားတယ်မှုတ်သွားတယ်တဲ့ဒီကိစ္စတရားအရသာတွေ့ဖို့လိုက်ရှာနေတဲ့တရားချစ်ခင်ဘာဝင်တဲ့စိတ်ကောင်းဝင်တယ်တရားချစ်ခင်ဘာဝင်လဲတရားကိုချစ်တရားကိုခင်မှဘာကောင်းဝင်လာလဲစိတ်ကောင်းရှိခြင်းရဲ့တရားများများနာဖို့လိုတယ်တရားကိုချစ်ခင်ဖို့လိုတယ်တရားကိုမြင်လို့ဖို့လိုတယ်တရားဒီအမှန်လေအမှန်လေတရားပဲမတရားတာဒီအမှားပဲအမှားတာဒီမတရားတာပဲသဘောပေါက်တယ်နော်ဒေဒီဦးဇင်းဟောနေတာနားနေမြှှုပ်နေတာဟုတ်ပါဘူးခင်ဗျာအတန်လေးအတန်သားလေးနဲ့လေချွဲလွဲပြီးတော့တတိချသွားလေရမရဘူးလားဒါပေမဲ့နားရဲရောက်ပါလားအခုလိုဦးဇင်းကြိုးစားပြီးတော့ပြောနေတယ်နားရေဘောရောက်ရလားမှန်ပါဗျာတရားဟောနေတယ်လို့မှန်တယ်နားပြုတ်ပြရတယ်လို့မှားလားမှန်ပါဘုရားပေါ့တယ်နော်ဒါကြောင့်လို့တာမာတေကပအင်မတန်အရေးကြီးပါတယ်ဗျာအစိုးရညာကိုယ့်ရဲ့မိဘတွေကိုပြန်ပြီးတော့ပြောချင်နေတာဘာသာကမပြောရတော့စိတ်ထဲကချစ်ပြုံးနေဘူးလားမှန်ပါဗျာအဖေအမေကမသိရင်မသိနဲ့ကိုယ့်ရဲ့တန်ဆိုးတရားကပေးဖို့တော့သိကလေးဘူးလားမှန်ပါဗျာမလုပ်ပါနဲ့ကိုယ်ဆရာသမားတွေကိုပြင်မစော်ကားနေတာဘာသာကတော့မပြင်မမစော်ကားရှက်လို့မို့စိတ်ထဲကတော့ကြင်နေနေရဲ့အကျိုးပေးတာကတော့ပြည့်တဲ့ရေဆိုးရုပ်ပေးမှလားကောင်းရုပ်ပေးမှလားကောင်းရုပ်ပေးပါဗျာတတိသာတော့ဘောပေါ့တယ်နော်ပြင်ထားပါတော့ပြည့်တဲ့ရေရှင်မျိုးရှိတာနှစ်မျိုးပဲပြီးသေးတယ်ဘယ်နှမျိုးပဲပြီးသေးတယ်ဘယ်နှမျိုးကျန်သေးတယ်ဆောင်းမျိုးဆက်သွားရမလားရက်လိုက်ရမလားဆက်သွားပါဗျာကိုယ်ကလည်းလည်းငဲရတယ်ဆက်သွားလိုက်တယ်နော်ကိုယ့်ကကမဲဖြစ်ကိုအပြည့်လေဟေ့မဲခက်ပဲခွဲတော့ခုကနည်းနည်းလေးမဲညာမလို့လားအဲဟုတ်ပြီတာမာဒိဋ္ဌိတာမာသင်္ကပ္ပနောက်နံပါတ်3ကတာမာဝါစာဝစီကံလာတယ်မနောတန်အရှိရသွားပြီးမှနောက်ကမှဝစီကံလာတယ်တော့ပေါ့လားတာမာဝါစာကောင်းသောစကားကိုချစ်ခင်သာယာနာပြောပဲသောစကားကိုပဲဆိုပါတဲ့မဆဲပါနဲ့မကြမ်းပါနဲ့မတမ်းပါနဲ့တော့ပေါ့လားကောင်းတဲ့ဇာတ်ဆိုတာအပြည့်ကင်းတဲ့ဇာတ်ပဲအပြည့်ကင်းတဲ့ဇာတ်ဆိုတာဘယ်လိုဇာတ်မျိုးလဲငါပြောလိုက်ရင်ကိုယ်တော်ကထိခိုက်သွားမလားဒီလိုတွေးရတယ်ဒါရဆရာကြီးတော့ရေးထားတဲ့စာလေးတစ်ချောင်းဖတ်ဖို့ရဲ့ဗဇတ်မှာဒါတတိထားတဲ့အဲ့ဒီအယိုးမှာပါတဲ့ရှာကလေးကလူဘဝတစ်ခုလုံးကိုပြတ်သွားအောင်ပြောပြနိုင်ရဲ့နော်တချို့များပြောရအပြုတ်ခံရလုံးလုံးဘဝတစ်ခုကိုဆုံးရှုံးသွားရတယ်များမများဘူးလားများတယ်ဒါကြောင့်လို့ဦးဇင်းတို့လည်းအားမများတဏ္ဍာဝါစာကောင်းတဲ့စကားတွေလည်းများများပြောပါဒီကလေးတရားဝတ်လာတယ်တရားအကြောင်းဆွေးနွေးကြလားမဆွေးနွေးကြဘူးလားညလည်းလာလာတဲ့ပိဿတ်များကတော့ပြောမင်းညတော့ဘယ်စရာဘာတရားဝတ်တော့ငါတော့ဘာလေးမှတ်မိတယ်ဓမ္မကကိစ္စတရားဆွေးနွေးရနော်နေကတော့ဘာလေးမှတ်မိတယ်နေနဲ့လာတဲ့ပေါင်းတော့ဟောထမ်းမျိုးရသွားပြီဟေ့ဓမ္မမိတ်ဆွေအဲ့လိုလုပ်ရမှာမဟုတ်လားအခုတော့ဘာပြောလဲဟေ့မင်းညကောင်းရင်းပေါင်းတော့ဒီရတော့ကြာကြာကြောင်းနဲ့ကြိုက်မှုတွေပါတဲ့။မင်းရဲ့ရည်ရွယ်မှုလေးတဲ့ဒီနေ့ကတော့အချိုးယူမှုလေးဆိုတော့ငါကြိုက်တာတဲ့။ဟုတ်လား။ဆိုတော့ဓမ္မစာကိစ္စလားအစားစာကိစ္စလား။အေးအစားစာကိစ္စ။တရားစကံသွားတယ်။တရားကြောင့်မတွေ့ဘူး။
ဘာလို့နေရမယ့်အခါတာဟောတိုင်းလားတဲ့အဲအကောင်ရှိရလားတဲ့ဆိုပါလဲမအေးရပါမလားတဲ့ဟုတ်ပြည်တဲ့ယောဂီတွေကယောဂနဲ့ဆရာကြီးတွေပြောတယ်ဘယ်ယောဂီတွေဟောပေါ့ဘွာတဲ့ယောဂတွေဒီပါအားလေတော့ဒီကောင်းလေကျမ်းမာလေတောင်တော်ကြီးတွေတော့ငါတို့ကြောက်အမှတ်မရပါဘူးကွာတဲ့။ဟိုလာဂျူလန်ဖြစ်မှာယောဂီလာလောက်တာတဲ့။ဟုတ်လားမဟုတ်လား။ဟုတ်ပါဘူး။အဲဟုတ်တယ်တဲ့။ဦးဇင်းကတော့ရိတ်တာမဟုတ်တော့မသိဘူးနော်။ဟုတ်လား။ရိတ်တာဖွင့်နေတဲ့ဆရာကြီးတွေအတိမာပေါ့ယောဂီတွေလားယောဂတွေလား။ဟုတ်ပါဘူး။အဲယောဂတွေလေစင်ညွန်လေဖတ်ပါလေတော့။ဒါဆိုရင်ဘာပြောက်မလဲ။စင်ညွန်တာဖတ်စင်မတော့ရင်ပျောက်တော့ပျောက်မယ်ဘာပြောက်မလဲ။အတက်ပျောက်မှာ။ဘောပေါက်လေတော့အဲရောက်လို့တမ္မာဝါစာစကားပြောတဲ့နေရာမှာအပြည့်ကင်းတဲ့စကားကိုပဲပြောမြတ်စွာဘုရားကလေစကား၆ပေါ်ရှိတဲ့လောကကြီးမှာမြတ်စွာဘုရားနှစ်ပေါင်းနဲ့ပြောတယ်အကျိုးရှိတဲ့စကားကိုလည်းပြောတယ်သူတော်ဘာလက်ခံတဲ့စကားကိုပဲပြောတယ်အကျိုးလည်းရှိတဲ့သူတော်ဘာလက်ခံတဲ့စကားသူတော်ဘာလက်ခံပြီးပြည့်စည်လက်မခံပြီးပြည့်စည်ကျက်ပြီးပြည့်စည်မကျက်ပြီးပြည့်စည်အကျိုးရှိတယ်ဆိုရင်ဘုရားပြောတာမပြောဘူးလားဟုတ်ပါဘူးဗျာဒါကြောင့်လို့ဦးဇင်းတို့အခုဒီမှာတရားစကားငါပြောနေတာဒါဓမ္မကြီးကြိုက်တာတယောက်ချင်းတယောက်ချင်းတွေအကြိုက်ကိုဦးဇင်းတို့သိနိုင်မှာမလားသိနိုင်ပါဘူးတချို့ကအာနာပါနာလေးပါမှာကြိုက်တယ်အမေတချို့ကဟာတာလေးပါမှာကြိုက်တယ်တချို့ကဇက်လေးပါဝုဒုလေးပါမှာကြိုက်တယ်တချို့ကရည်စရာလေးပါမှာလွမ်းစရာလေးပါမှာမိုးစရာလေးပါမှာကြိုက်တယ်တချို့ရတော့လဲစကားပြောလေးမှာကြိုက်တာမျိုးမျိုးကြိုက်တာချင်းတွေ့ရလားဒါပေမဲ့ဦးဇင်းတို့ဓမ္မကြိုက်တာမကြိုက်တာဦးဇင်းတို့တော်တော်မသိဘူးဦးဇင်းတို့တော်တော်သိတာဓမ္မတိကအများစုဟောနေတာဒီအကျိုးရှိတဲ့ဇာတ်ကြီးလားအကျိုးမရှိတဲ့ဇာတ်ကြီးလားအကျိုးရှိတာပါဘောပေါက်တယ်နော်အဲ့ဒါကိုနတ်တဲ့သူတွေကတော့ရသွားတာပါပဲဘာဘာဖြစ်တဲ့သူတွေလဲနတ်တဲ့သူတွေဘာနတ်တာလဲဆိုတော့ပန်းနတ်တာဘုန်းကြီးကဒီတလုံးပြောလိုက်တာလဲသူကချစ်ပြီးတော့သိသွားတာဉာဏ်ကောင်းတဲ့ပုဂ္ဂိုလ်တွေဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေပညာတတ်တဲ့ပုဂ္ဂိုလ်တွေဟောဘောပေါက်တယ်နော်အဲ့ဒါလို့ရှင်းပေါက်တာလည်းပဲမဖြေပါဘူးအရေးပြရင်အကောင်တော့ပါဖြစ်တယ်မြင်ပါလေတမ္မာဝါစာဆိုတာအပြည့်ကင်းတဲ့ဇာတ်ကားကိုပဲပြောပါအပြည့်နဲ့တဘောဖြစ်တဲ့ဇာတ်ကားကိုမပြောပါနဲ့သူတို့ဟာကြက်တဲ့တချို့ကဖျားဇာတ်ကဖျားအကျိတ်မလိုက်ဘူးအများအကျိတ်လိုက်တာဟုတ်လားအကျိုးရှိရှိမရှိရှိအများလက်ခံရထိုင်ပြောနေတာဖျားကြိုက်ရလားမကြိုက်ဘူးဘောပေါက်တယ်နော်အဲကြောင့်လို့ဦးဇင်းတို့ကလာမှမရအကျိုးလေးရှိရမယ်မှန်လဲမှန်ရမယ်အများလေးလက်ခံရမယ်အကျိတ်ရမယ်ဒါဆိုရင်ပို့ပြီးတော့မကောင်းဘူးလားအဲ့ဒါတမ္မာဝါစာပဲအဲကြောင့်လေဦးဇင်းတို့ကလာမှာမြတ်ဦးဇင်းတို့ပါဝင်အာလို့တတ္တဝါတွေကနေ့စဉ်နဲ့တူပါပါဇက်နဲ့စကားတွေအင်းနဲ့ပြောတာမပြောဘူးလားဘလုံးခဲရောက်လဲပြောတချို့မြန်ထမင်းဝှချိန်နဲ့တယောက်လက်ထိုင်ပြောဒီမှာကြီးတွေပေါစီပေါစီနဲ့ဟုတ်လားတယောက်လက်ထိုင်မပြောဘူးလားပြောနေတာပဲစကားတွေကလေအဲ့ဒီကိုပြောလိုက်တဲ့စကားဟာငါ့အတွက်အကျိုးရှိလားသူ့အတွက်အကျိုးရှိလားဆိုတာတွေးမိတဲ့သူနဲ့မတွေးမိတဲ့သူဘယ်ဟာများလဲတွေးမိတဲ့သူကများပါမတွေးမိရင်ပြည့်တဲ့အကျိုးများမှလားအကျိုးနည်းမှလားအကျိုးနည်းပါပါအပြည့်ဖြစ်တာပေါ့ကိုယ်စက်နဲ့ပုံပြောလေးလေးကုံပြီးတော့မှအားရညောင်းပြီးတော့မှအားရကုံကမ်းပြီးတော့မှကောင်းမှုမရဘဲနဲ့ကုသိုလ်မဖြစ်ဘဲနဲ့အကုသိုလ်မကောင်းမှုတွေဖြစ်တယ်ဆိုရင်ပြည့်တဲ့ရှုံးတာလားညက်တာလားရှုံးတာပါရှုံးတာဘောပေါ့လေတော့အဲရလို့ဒီပါဇက်ဒီရှာအယိုးမပါတဲ့ရှာကြောင့်လည်းဘယ်ရတဲ့ဆက်တိတ်တာအတူတကယ်အပယ်လေးပုံကိုရောက်ရနိုင်တယ်အဲ့ဒါနဲ့ဆက်လင်းပြီးတော့ပြောမယ်ပဲဒီတခါတော့ကမျက်စောပြန်လက်တက်တုံးကနော်ကျုံလို့ပါဘုရောကျုံကျုံနိုင်ရောနော်ဘုရောပြန်လက်တက်တုံးကဘေကုဏီခြေရီယန္နာမကြီးတပါးရှိတယ်အဲ့ဒီယန္နာဘေကုဏီခြေရီမကြီးကမျက်စောပြန်ရဲ့ဓာတ်တော်ဈူပေါင်းပြီးတော့ပြည်ထားတဲ့ဈေးတော်မြတ်ကြီးကိုသွားပြီးတော့မှရင်မြင်ပေါ်လဲပြီးတော့တန်ရှင်းလေးပါလေးလှုပ်ပြီးတော့မှဘုရားဖုဘုရားဖုပြီးတော့အခုလိုမောရတိနဲ့ဆောင်းရတိအခုဒါမှမဟုတ်ဆောင်းရတိနဲ့နေရတိအခုကကျမ်းမကြီးချုံချာပြီးတော့ဘေကုဏီခြေဒီမာကြီးကနှာစီးဆောင်းဖို့ဖြစ်တာဘုရားရှင်မြင်ပေါ်မှာပြိတ္တိနှာချီမိလိုက်တာဗာချီမိလိုက်တာနှာချီမိလိုက်တော့ပြိတ္တိအာလုံးကြီးရဲ့တိုက်တဲ့တက်လိုက်လေးကဆင်ထွက်သွားတယ်ဆွဲတယ်ကဘာဖြစ်သွားလဲဟုတ်လားဆွဲတယ်လေးဆင်ထွက်သွားတာကိုဘေကုဏီရဟန္တာခြေဒီမာကြီးသိလိုက်ရဲ့လားသိပါပါဘုရားတမန်လာကဆွေးခဲ့တာလားမတိပဲနဲ့မှန်မှန်အလဲပေါ့မှန်မှန်ထားပဲနဲ့တွက်နေသူဆင်းထွက်သွားတာဟုတ်ပါဘူးဘောပေါက်လဲနော်ဒါပေမဲ့လှုပ်ချလို့လုံးခဲ့တာမဟုတ်ဘူးနော်ဒီအပြစ်ကိုအဲ့ဒါကိုလည်းလေရဟန္တာတွေဒီမှာကြီးကတော့ဘုရားပူဇော်ရှိဖို့မြတ်စွာဘုရားကိုပူဇော်တတ်ကြရပြည့်ဖို့ပြီးတော့ဇေဒီပတုဘောနဲ့ပြန်ဆင်းသွားတာသူကြောင့်သူပြန်ရောက်သွားတရားသမားတွေအားထုတ်နောက်ယနေ့ရန်ရောက်တော့အဲ့ဒီဝင်းကြီးမှာမျိုးသမီးလေးတယောက်တနေ့လောက်တနေ့စားသူများအိမ်မှာ
စေင်္ဂါလုပ်ပြီးတော့ဘဝကိုရည်တည်နေရတဲ့အမျိုးသမီးလေးတွေကသူကလည်းနေ့စဉ်ကောင်းမှုရှိတယ်ဒီမြားပေါ်မှာညံနေတယ်ညံနေတယ်လာပြီးတော့တန်ရှင်းရောက်တာတပြည့်စည်းလေးတာသူတို့ကောင်းမှုရှိလားမရှိဘူးလားရှိပါဘူးအဲ့ဒီအမျိုးသမီးလေးကသူကကိုယ့်တို့ကောင်းမှုတော့လုပ်တယ်ဒါပေမဲ့ပါးစပ်ကပေါ်စီပေါ်စီအငြင်းကလေးဟုတ်လားသူတို့ဘရိုက်တာလုပ်နေတဲ့ဒါကြီးတို့မိုင်းညာရေပေါ်မှာနမတွေလည်းအဲ့လိုပုံကိုပါလားမပါဘူးလားလုပ်တယ်လုပ်တယ်ပြောတယ်ပြောတယ်ပြောလုပ်တယ်လုပ်တယ်လုံးတာကတော့ကိုယ့်အကျိုးရမှာပဲပြောတာကအပြောမတတ်ရင်ကိုယ့်အတွက်ဘာဖြစ်သွားမှာလဲအပြစ်ဖြစ်သွားတာအဲ့ဒါလည်းဒီလေးရဲ့အဲ့ဒီအမျိုးသမီးလေးကယန္နာဘဲကိုဒေဒီမာကြီးဆင်သွားတဲ့ချောတလေးကိုတွေ့လာမှာလေလားတွေ့သွားတော့ဘာပြောလဲဟေးကြည်စမ်းမရေလိုက်တာဒါကတော့မျက်စွာဘုရားရဲ့ဓာတ်တော်မျိုးတွေစုပေါင်းပြီးတော့တည်ထားတဲ့ဒေဒီပထိုးပေါ်ယင်းယင်းလုံးပေါ်မှာတလိလာတတ်သွားတဲ့ဘေကြီးတန်စာမကလည်းလာပြီးတော့လုတ်သွားပါလေပြောဘူးလားဆရာအယိုးပါလားပါပါဘုရားအဲငါပြောလိုက်ရင်မစုံရင်အပြည့်ရောက်မလဲငါ့အတွက်အကျိုးရှိလားသူ့အတွက်အကျိုးရှိလားစဉ်းစားမိရလားစဉ်းစားမိပါအဲ့လိုလေးပြောလိုက်တာသူပြောလိုက်တဲ့ပုံပေါ်ဒီဒီတလေးကိုစင်သွားတဲ့ပုံပေါ်ဒီတာမန်ပုံပေါ်လာရဟန္တာကြီးလားစဉ်းစားပါဘုရားဒီနောက်တမန်တွေတိတ်ကလည်းပြည့်စုံနေလားမပြည့်စုံနေလားပြည့်စုံနေတဲ့အခါကျတော့ပြည့်တယ်အဲ့ဒီအမျိုးသမီးတွေကအဲ့ဒီဘဝကနေတည်ပြီးတော့ဘဝ905ကပါပြည်တန်စာမှာဘဝနဲ့နေရတယ်တဲ့။တော့ဆရာမကောင်းဘူးလား။မှန်ပါတယ်ဗျာ။ဝစီပေးတာ။ပြောပြောဝစီပေးတာ။သဘောပေါက်လား။အဲ့တော့ဒဇလေးနဲ့ပြောရင်လာမှရန်လာသေးမှရေဒီကသမားလေးရှိတဲ့ပုံကိုယ်တွေကိုဒဇလေးနဲ့ပြင်မိုင်းလာတော့အကျိုးများရဲဆိုရင်ပြည့်တဲ့ရေဒီကလေးဖြစ်တန်လာတွေကိုကြောင်ကြောင်တင်းတင်းလက်ကိုခြီးတော့လက်ကြီးတော့တောင်တော့ဒုဘောဆောက်လာနေရတယ်ရှိလားမရှိဘူးလားရှိပါပါဘုရားကြောက်ရအောင်ပါဘုရားကိုမပါစေနဲ့ဘုရားဘောပေါက်တယ်နော်ဘယ်သူမပါစေနဲ့ဘုရားသူတို့ကိုကြည့်ပြီးတော့အပြင်မပြောနဲ့သူတို့ကိုကြည့်ပြီးတော့ကိုကပြန်ကန်းစာရအောင်ယူဘာရအောင်ယူပါမလဲပြေတော်ဝါရီတာတမ္မာဝါစာဒီလောက်ပဲပြောပါရစေနော်ဝစီပြေတာမရှာလေကြောက်ရအောင်ပါဘုရားကြောက်ရအောင်လွတ်ရလွတ်ရလွတ်ပါတတ်တယ်နော်ကျေတော့ဝါကြီးရဆိုရင်ကျောင်းဝေယဝိသဓမ္မယုံဝေယဝိသဟုတ်လားတရားဝေယဝိသလောက်လာမလောက်လားလောက်လာတယ်လောက်လဲလောက်လဲပါဇက်ကလည်းအငြိမ့်လေးလားပါဇက်ကအငြိမ့်မင်းအပြစ်ကလည်းအစင်းနဲ့ချောင်းလို့နေဘူးလားကိုယ့်အတွက်လားသူ့အတွက်လားခံရတော့ဘယ်လိုပဲခံရအောင်အတင်းသားလေးကဝိုင်းခံပေးလားရဲဘော်လေးကလည်းလာမြအောင်ပါလားကိုယ်မွေးရတဲ့သားသမီးကတော့ခံပေးလို့ရရဲ့လားကိုကြိုက်တာကိုလို့ကိုပြင်းရင်ဘယ်လိုပဲခံတော့ပါလားသမာဓိတိသမာပြေကပသမာဝါစာပြီးတော့သမာကမ္မန္တဘယ်လိုပြောကာယကံပဲကောင်းတဲ့အလုပ်ပဲလုပ်ပါတဲ့ကြည့်လိုက်နော်သမာနေကပကနောကံကိုရှင်းဆုံးမှာထားတယ်သမာဝါစာဝစီကံကိုဒုတိယနေရာမှာဖျားထားခဲ့တယ်သမာကမ္မန္တကာယကံကိုမြတ်စွာဘုရားတတိယနေရာမှာထားဘူးလားထားတယ်ကံလုံးဝကိုအစဉ်တိုင်းကိုกายะกันโนซ้องมาครับบาเจโลเลยต้วยน่ะอายายเลิกผิดเลยบาอายายบาผิดเลยปี้ฤดาใส่เวซาโลล่ะเอปี้ฤดาไปจ๋าเลยเนาะปี้ฤดาล่ะใส่เวซาโลใหญ่ฤดาล่ะอะกูปริเสธเนี่ยเนี่ยใหญ่ฤดาป้วยไม่สิกูปี้โลใหญ่ฤดาล่ะเตยาโหใส่เวซาโลล่ะโมยอมมาจ้าวโลใหญ่ฤดาล่ะเตยาโหใส่เวซาโลล่ะว่าจังไม่สิเลยဘာသာဟုတ်လားမိုးကြိုက်တော့ဆိုတာတရားနာတော့အပြည့်မခံနိုင်ပါဘူးဒီလိုတွေးရတာမထင်ကြီးစီကြီးထုတ်တယ်ကိုသူတော်ကြီးစီကြီးထုတ်တော့ဘာထွက်လာမထင်ဆိုရထွက်လာနော်ဟုတ်လားအဲကြောင့်လို့ဒါတော့လက်စဲတမတမနာကောင်းတဲ့အပြည့်ကင်းတဲ့အလုပ်ကိုပဲလုပ်ပါတဲ့ခိုင်းတယ်နေတယ်နေတယ်မနဲ့မိုးလင်းတာနေမိုးချုပ်တဲ့ဒီအလုပ်ထဲသွားရတာမသွားဘူးလားအာဒသမီးအတွက်အိမ်အတွက်မယားအတွက်ဇနီးအတွက်အိမ်လောင်ရေးအတွက်စီမားရေးအတွက်စားဝတ်ရေးအတွက်ရှိလားမရှိဘူးလားရှိပါတယ်ဗျာဒီပိုက်သေးကိုထဲဖို့ဒီခန္ဓာကိုယ်လေးကြိုးတစ်ခါသာနေရဖို့အရေးကြီးလားမရှိဘူးလားရှိပါတယ်ဗျာရှာလို့ရောပြီးလားပြီးပါဗျာရတိုင်းကိုဝါရလားဝါပါဗျာသူ့တိုင်းကိုကျင်ရပြီလားကျင်ရပါဘူးခက်ခါခါရှာမရဘူးလားအဲ့ဒါကိုအလုံးလုံးနေရတာလို့ပြောတာမပြောဘူးလားဆယ်ယုံနေဆင်းရတဲ့အလုံးတွေလုံးရတဲ့အလုံးကျန်းအလုံးလုံးအလုံးချောအကုန်လုံးရတာမလုပ်ရဘူးလားအဲ့လိုမြတ်စွာဘုရားကပြောတယ်တမ္မာကမ္မန္တကောင်းတဲ့ကံတွေကောင်းတဲ့အလုပ်တွေကိုပဲမြတ်စွာဘုရားကခွင့်ပြုပါတယ်နှက်တတ်ပါတယ်အားပေးပါတယ်ချီးမွမ်းပါတယ်
ဘောပါလားတဏ္ဍာတဏ္ဍာကောင်းလေလို့ဆိုတာပါလေသို့သောကတဏ္ဍာဝါစာနဲ့အတူတူပဲလေမိမိတို့တော်ဘာလက်ဦးသားအပြည့်ကင်းတဲ့အလုပ်ဒီတဏ္ဍာကံမန္တကောင်းတဲ့အလုပ်ပဲလေကိုယ်အတွက်လည်းအပြည့်ကင်းရမယ်သူတော်ဘာအတွက်လည်းအပြည့်ကင်းရမယ်ဘောပါလားမှန်ပါဗျာရေလောက်ရလက်တော့ကအကြီးကြီးတွေဆိုတာရှိတယ်နော်ကိုယ်ဗလာပြတ်တော်အောင်ရှိပါသေးတယ်ရစ်ပူဆိုတယ်ရစ်ပူဆိုတယ်ဆိုတာအားဟုတ်တယ်မဟုတ်လားသူတို့ရဲ့ဓမ္မရားတွေနတ်ကုန်းတွေပြင်ဖို့အတွက်သားတွေအများကြီးတက်ပြီးတော့သွေးတွေလေကြောင်းလေးကနေစစ်ပြီးတော့မှရစ်ပူစရာလေကိုကုတ်တူကောင်းမှုတွေရဖို့အတွက်သူတော်ဘာရဲ့အတတ်ပေါင်းရောင်များစွာကိုတက်ချင်းသည်တာမကံမနာဖြစ်ပါလားဖြစ်ပါပါဗျာတီးဖို့လိုလားမလိုဘူးလားလိုပါတယ်ဗျာလို့တဲ့တာမကံမနာသည်အပြစ်ကင်းတဲ့အလုပ်ဖြစ်ဖို့မိမိလည်းအပြစ်မဖြစ်စေနဲ့သူတော်ဘာလည်းမိမိလည်းမထိခိုက်စေနဲ့သူတော်ဘာလည်းမထိခိုက်ပါစေနဲ့ဘောပေါက်လားအဲ့တော့ဦးဇင်းတို့လာလာမှာများဟိုတရားပွဲလုပ်တဲ့ဓာတ်ကြီးတွေလည်းပဲကြုံလို့ပြောမယ်ကိုကတော့ကောင်းတာတရားပွဲလုပ်တာပဲသို့တော့ကိုရဲ့ကောင်းဆုံးချင်မှာကိုတရားပွဲလုပ်လို့ကြီးခိုက်တဲ့ကြီးခိုက်စေတဲ့အရာမျိုးမြင်ရင်မလုပ်ကုန်မလုပ်နဲ့ဘောပေါက်လားဒါလေးကိုလက်ဆောင်ပါခဲ့ကြရစီနော်ဘာဖြစ်လို့လဲဆိုတော့ငါတို့တွေကရလုံးတလောက်အကျိုးရဖို့အရေးကြီးတာမကြီးဘူးလားကြီးတယ်ကိုလည်းအပြည့်ကင်းရမယ်သူတော်ကလည်းအပြည့်ကင်းရမယ်အဲ့ဒါဒီတာမကံမန္တာဟုတ်ပါပြီခဏချက်ပြီးသွားပြီလေဟေ့အဲ့ဒါကြလေအဲ့ဒါကြပဲကျန်တော့လေပြီးခဲ့တဲ့၄ရက်ပါလေတာမာဒိဋ္ဌိတာမာတေကဘာတာမာဝါစာတာမာကံတန္တပြီးရင်တာမာအာဇီဝပြောရင်အတ္တမူဝံကြောင့်စီဝါကြီးရှာတဲ့သူတွေဒီထဲမှာစီဝါကြီးလုပ်တဲ့သူတယောက်ပါရဲ့လားဖြစ်စေသူကစီဝါမရှာရဘူးလားရှာရတယ်ဒိဋ္ဌိသဘောပေါက်လားအဲ့တော့အလုံးစုံတိုင်းလာတိုင်းကပါဗျာနေ့စဉ်သူကစီးပွားရှာနေတာသာဘောသာဘောနေဖို့တန်ဖို့အပြစ်ကင်းဖို့လိုလားမလိုဘူးလားဟုတ်ပါဘူးဗျာကိုယ်တော်ကငင်းကြီးငယ်ကြာရပြီးမှကိုယ်ဝမ်းဝမ်းလို့ဆိုရင်တရားမှာမလားတရားပါဗျာရောက်ရလက်ထက်တုန်းကကိုယ်တည်းနေတာလို့ခေါ်တဲ့သိဖို့ကျောင်းမှာညီကိုနှစ်ယောက်ရှိတယ်နည်းနည်းပြောအမေကိုကြီးညလုံးမမြင်ရှာဘူးအမေကိုကြီးကိုပြည့်စုံလို့ကျွေးရင်းနဲ့အမေကိုကြီးရဲ့အိယာတဲ့ဘုံဘုံလေးသမားတော်တွေဘောဂပါရကူတွေစီးလာခုလားပြည့်တယ်မပြဘူးနောက်တော့သမားတော်ဘောဂပါရကူတွေကပြောတယ်ဟေးရုံအရှင်လက်လက်သွေးကိုတောက်ရရင်မင်းတို့အသက်ရှင်တယ်ဘာသွေးလဲရုံအရှင်လက်လက်ရဲ့သွေးကိုတောက်ရရင်မင်းတို့အသက်ရှင်တယ်ဆိုတော့အကိုလုံးသူကညီဖြစ်သူကိုဓမ္မတစ်ချောင်းကျိုးတစ်ချောင်းပေးပြီးတော့ဘယ်ကိုလွတ်လဲတောထဲလွတ်လိုက်တာဘယ်ကိုလွတ်လဲသောတာပြောတယ်လေတရားဘလောင်းဘိုးဘလောင်းညီပါညီတရားပဲနာမည်ဆိုဖြေပောက်တာအကူတမျိုးတော်ရတမျိုးမလုံးရဲ့တော့ဟုတ်လားအဲ့ဒါယုံလဲလို့ဆိုပြီးတော့ညီငယ်ကတော့တဲ့ငယ်ငယ်ပြောမယ်အဲ့ကောင်တော့တဲ့ငယ်ငယ်လွတ်လိုက်တယ်ဗျာရောက်ပြီတော့တယ်ဘယ်ရောက်လာပြီလဲအဲ့ဒီရောက်တော့ယုံလေးတဲ့ကောင်တွေ့ယုံလေးတဲ့ကောင်ကသူ့ကိုဖမ်းမယ်ကြောက်မယ်ဆိုတော့ဖမ်းမယ်ဆိုတော့ကြောက်လို့ပြေးတယ်ချုံကုန်းတကုန်းနဲ့ညီတော့ဖမ်းလိုက်တယ်ဖမ်းပြီးတော့ဟာဝမ်းလာမလေးအသက်တော့ရှင်ဝင်ရတော့လေရောမှာတော့ကင်းတော့လေဆိုပြီးတော့ပြည့်တဲ့ရေအဲ့ဒါယုံကိုတတ်လေဖမ်းလေဆိုပြီးတော့လို့ယုံလေးကမျက်ရည်လေးကျပြီးတော့အသားလေးဇက်ဇက်ဇက်တုံးတော့တွေးတယ်ငါမေအသက်ရှင်ဖို့အရေးသူတော်ဘာအသက်ကိုငါမတတ်ဘူးတဲ့ကိုယ်မေအသက်ရှင်ဖို့အရေးသူတော်ဘာအသက်ကိုတတ်ရလားမတတ်ဘူးဒါကြောင့်လို့ဦးဇင်းတို့ဓာယကဓာယိကမှာများကိုယ်ကောင်းလာရတဲ့သူတော်ဘာအကျိုးရုပ်စေတဲ့အလုပ်ကိုခေတော်မှာမလုပ်ပါနဲ့လို့ပြောပြရစေ။အဲ့ဒါဒီဘာကံတန္တာတန်ပါကံတန္တာအလုပ်ရောပဲဘာကံတန္တာ။ဒါဆိုရင်မှန်တဲ့တရားရှင်းမျိုးမဂ္ဂင်၈ပါးတရားအခုဗလာပါပြီးသွားပြီ။ဒီမို့ပါ။ဒါကြောင့်လို့ပဲဒီတရားနာမည်ကဘာလဲလဲ။အမှန်ကိုချေအမှားကိုကြည့်တဲ့ဘာကိုချေဖို့လိုလဲ။အားလုံးပြည့်ဖို့လိုတယ်ဒါဆိုရင်ချမ်းသာမှာလားဆင်းရဲမှာလားအေးဒါကြောင့်မလို့အားလုံးရှေ့ပေါက်တယ်မြို့တော်သူမြို့တော်သားတရားနာပရိသတ်များချမ်းချမ်းမှာမှာချမ်းချမ်းသာသာနဲ့အေးအေးချမ်းချမ်းနဲ့မိမိတို့ရဲ့ဘဝကိုလျှောက်လန်းနိုင်ကြပါစေလို့ဆုတောင်းပါတနာပြုရင်းနဲ့ကဲလေးပုံချုပ်ရအောင်ဒေဒီတံသုတဗုဒ္ဓေနသုလိတဝံဓမ္မဒေသနံအဂိနရဏစိတ်ဒေနသာဓုကာတုတိပါတ္ထံသာရဝတရားနာရာကြပါတဲ့ညတကာတကာမှာပေါ့သူတော်ကောင်းတွေတုံမင်းတင်သူတော်ကောင်းအပေါင်းတို့သည်သုဒ္ဓဘုရေနာဒါနာ
ယုံအဘိနန္ဒနာ